buaya di hulu sampai sejauh kalau dia jauh, lebih jauh lebih jauh ada oh, ayo sama pianyar ayo sama pianyar oh, udah sama dengar coba lo hilang sire, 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 sama ada udah satu kabang mau kudune, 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 kudune ดูเนี่ยตัวเวลุเนี่ยอะไรลุเนี่ยตัวเวลุเนี่ยไอ้ดาเนี่ยยืมเทวเนี่ยต้องอยู่เฉยๆยืมเราเนี่ยไอ้คนนี้ทำบ่เนี่ยไอ้เราอู้หน้าอู้เบี้ยวใครหน้าบ่เนาะลุงลุงจับบ่เนาะอู้หน้าอาดูมันใครจะมาอู้เนี่ยตัวเราไม่เล่าเจียงเลยเว้ยเราไม่เนี่ยพอเลยกว่าเลยโอ้เอลูกเบี้ยวเลยเนี่ย แต่เดี๋ยวดูอยู่เวลาไอ้ดาเลยยี่ล้อเลยเลยเขาอยู่เฉยเลยยี่ล้อมาเลยเลยตัวเราล้างอ่ะเอาผู้อ๋อเขาก็รู้กูเอาลิ้นไปใช่ไหมไม่เนี่ยไอ้กูรู้นะแม่คุณเลี้ยงสิเลยเขาเสียไปตั้งเจ็ดตั้งหัวแต่เนี่ยเออเว้ยเนี่ยเท่าไรดาเนี่ยเว้ย ตัวเลยเว้ยตาพี่อาจารย์เราคนเนาะตัวเลยเว้ยสู้เลยเนาะอาจารย์เลยทำไมเนี่ยสาวขาเรียบูยูเลยขาเรียบูยูเลยแต่ขาเรียบูยูเลยเนี่ยสวยแต่ก็ว่าบูยูเลยนะว่าบูเนี่ยเว้ยโอ้ผู้เส้นจีบอ่ะโอเคโอเคโอ้เดี๋ยวเราไปทำมีอะไรตัวเราดูค่ะ เย็นลาบเช็ดอะไรเนี่ยเย็นลาบเช็ดอะไรเนี่ยอะไรกูยังไม่นอนนี่นะว่าเราไม่มีตัวเย็นลาบเช็ดอะไรนี่เว้ยเย็นลาบเช็ดเลยเบียบบ้าเราบอกว่ากี่เนี่ยเราไม่มีเย็นนี่ค่ะเย็นนี่ค่ะเป็นว่าไอ้สกาวของผมอยู่อะไรอุ้งเส้นเราดีอุ้งเส้นขั้นเล็กๆนะ ตัวแล้วก็เดี๋ยวอีกตัวก็ไปเลยเดี๋ยวตัวเบสไซด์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 
ya sungai tuan jadi ini aje mukamu. Wah, sungai nengai ya lari ni. Tu tahu kau nari, lima pelan. Tu tak ada lebih lah. Tu lah aku turun, turun ni kan lima ada yang mutu sama. Oh lah, mutu tak. Okay. Tu tak ada perawi. Perawi itu buat ni. Ibu bapa. Cuma ada tinggal. Ia cuma metilari, metilari jawa sih deh. แม่อะไรแม่แต่เนี่ยเจ๊ละสิทีเดียวสร้างอะไรลงน่ะป่ะเนี่ยเนี่ยไม่ดีอ่ะสร้างอะไรสัมปยงเสื้อเตยปากที่ละอ๋อแล้วตัวนี้กูเนี่ยทําห้องแม่ไอ้ตัวนี้โมซาโดปะสนสิโลวันเอาปุ๊บเอ๊ะทีเลบรอซีสราโกกะทีวีโยกะโลโตวีโยกะโลกูอ่ะเอาปุ๊บใช่มั้ยอ๋อเอ๊ะรู้ชื่อได้ด้วย ตัวกูรู้กูเว้ยกูรู้อะไรเลยเว้ยหลุดตัวดิกูด่าบ่ฮู้บ่เนาะเออเออแล้วสอเคลียร์นี่ตัวละ30ปีเลยกว่าครับหลุดอะไรโหแล้วเว้ยตัวอันนี้ตัวตาตาปิดเลยกว่าครับหลุดอ่ะบ่รู้จริงเด้ตัวเนี่ยปิดไล่ได้หาเลยครับเนี่ยเคลียร์กูเล่นเข้าดาเนี่ยเว้ยครับพอพี่รู้เลยเสร็จเนาะตัวว่าไอ้หลุดอยู่หลุดเลิกเลยรู้สิ ว่าอนุเรกุลุเชอนุเรอะไรเว้ยเตี่ยวเลยบ่ฮู้เสยเอาเลยบ่ฮู้โหเตียอะไรบ่ฮู้ผิดล่ะบ่ล่ะเออเลยอยู่ดีกูเลยเสยเลยอยู่ดีแล้วเอลัวผิดล่ะบ่นี่อ้าดิเสยเลยอ้าดิแล้วเอลัวผิดล่ะบ่นี่เสยเลยแล้วเออเอาตรุตาดาอยู่ลงมาทุ่งดาเนี่ยอมชะไล่ดาวทุ่งชะดาถ้าจังเลยตรุตาดาแล้วตูดัดดาบ่ยอบ่เนาะกูเสยกูเว้ยอยู่บ่ ตาเนี่ยเท่าจ่อแล้วกูตรุเคลียร์ไปแล้วใช่เนี่ยหรือเปล่าเนี่ยเนาะโตลุไล่ยากาซาแล้วก็บ่เนาะแล้วก็สิงโกเอ
ကမ္ဘာပေါ်မှာဒုက္ခတော်ဘာသာကလူကြီးအများဆုံးပဲဒီမှာဟောဆရာအဲ့ဒုက္ခတော်ဘာသာလူကြီးအများဆုံးလို့ဆိုတော့ဒုက္ခတော်ဘာသာဘာလို့လူကြီးများတာလို့ဆိုတော့တုံးပြီရဘုရားဘာသာကိုကိုယ်ကြတာဟုတ်ကဲ့နော်ဒီမှာဘုရားဘာသာကိုကိုယ်ကြတာဆိုတော့တုံးပြန်လူကြီးတယ်လည်းအများကြီးလို့ပါဒီမှာတေဥ္ကအဲ့တော့လူသား900လောက်ရှိတာဒီမှာဒီဥက္ကတန်900လောက်ရှိတဲ့ချိန်မှာအိန္ဒိယလူကြီးတန်မများသေးဘူးလူ300-350လောက်ပဲရှိသေးတာလေအဲလိုဆိုတဲ့အခါကျတော့အိန္ဒိယဆိုရင်လည်းခုနပြောသလိုပဲဟိုတည်းလည်းရှိတာပေါ့ကွာခရီးရနေရလာသာသာပြည်ကြတာဟိုတည်းတော့ဘယ်လိုလုပ်ဖြစ်ဘူးလဲခွာကြီးတယောက်လေမာသာစီတာအေးမာသာစီကတာသူတွေအဲ့လိုပဲတခါတဲ့အိန္ဒိယရဲ့နေထိုင်ကြရမယ်နေကြရမယ်ရှိထိုင်ကြရမယ်ရှိမျိုးသူပြီးတော့ဆိုသူတို့ပဲသူ့ပဲလိုက်သူကနေပြီးတော့ကြောင်းပါတခါလဲသူကသူ့နိုင်ငံကလည်းပဲနည်းနည်းချမ်းသာနေတဲ့နိုင်ငံတွေဆိုတဲ့အခါကျတော့အဲ့ဒီဇာတ်နေကြီးသူတင်းနေရတယ်လို့ပတ်စံဖြူတာပေါ့ကွာပတ်စံလို့တော့တရားလူတွေစားဖို့ဝတ်ဖို့အတွက်အဲတရားလူတွေကိုသူတို့ကြောင်းသူလောက်ပေးဖို့ဒီလက်ရှင်လောက်ပေးဖို့ရတော့ကတော့အဲ့တော့နေပြီးတော့ခါရဲအဲပဲစားရှိအောင်တော့အဲ့လိုနဲ့လူဆွေနဲ့တော်တော်ကိုအိန္ဒိယပါလည်းပဲကြီးစိုးသွားတာဗျာအိန္ဒိယမှာကြီးစိုးသွားတာနောက်တယောက်ကဆိုလို့ရှိရင်အဲခွန်ကြီးတစ်ပါးဆိုလို့ရှိရင်သူကတော့သူလည်းငွေရင်းကပဲအဲ့လိုဘာပြင်ပါအထိတင်ရင်တော့ဘာတော့မှကြီးစိုးသွားတဲ့အဲ့ပေါ်တူဂီအဲ့ပေါ်တူဂီပေါ်တူဂီအဲ့ပေါ်တူဂီနိုင်ငံနေပြီးတော့အိန္ဒိယရဲ့အနောက်တောင်သားကျွန်းနယ်မှာသူကလာပြီးတော့အဲ့ကျွန်းဆိုတာလည်းပဲဒီဟိုကျွန်းတော့မကြီးတဲ့တော့ဆိုတော့နိုင်ငံတော့မဟုတ်ဘူးကွာဒီမှာအိန္ဒိယနိုင်ငံပဲပေါ့ဒီဟိုကျွန်းနယ်တော့တော်တော်ကုန်နေပဲပေါ့ရှိပါတယ်ဆယ်စိတ်တစ်စိတ်လောက်ပဲရှိမလားမသိပါဘူးအဲ့ဒီနိုင်ငံမှာခါတဲ့အလူတွေဆိုရင်သူရေချိုးပေးတော့တက်ပေးကုန်လို့လာတယ်လားဒီမှာဟုတ်တော်တော့အဲ့ဒီနိုင်ငံကတော်တော်ကြီးကိုဖြစ်လာပြီသူဒီမှာလူတွေစုလာပြီလို့ဆိုရတယ်ကြာသူကဒီကြောင်းတော့ဖြစ်အခုထားရလို့ရပြီဆိုတော့ထွက်ပါပြန်အဲမလေးရှားသွားလိုက်အင်ဒိုနီးရှားသွားလိုက်အဲ့လိုပေါ့နော်ဆောက်ဆုံးတော့တရုတ်ပြည်ကိုရောက်သွားပြီတရုတ်ပြည်ကျတော့လူတည်တာပေါ့နော်တည်တာတော့သူ့ရဲ့ဂျာမန်ရေးအထင်ရှားရပေါ့နော်တည်တော့လည်းအဲ့တော့သူ့ရဲ့ခရီးယာဘာသာဝင်တပည့်ဆိုတော့တယောက်ချင်းရှိတာအဲ့ဘုံကြီးပါပေါ့နော်အဲ့တပည့်လုပ်တဲ့သူကနေပြီးတော့ခါတယ်သူ့ကိုမြေကြီးထဲမှာပြုတ်တာမြေကြီးထဲပြုတ်တဲ့အခါကျတော့အဲ့လိုထုံးတယ်လို့ပြာတယ်လို့ပေါ့ကွာမိလူကျဲတယ်လို့လည်းအဲ့လိုမြုပ်တာပြုတ်ပြီးနောက်တော့အတိုင်းတော့စိုက်ချလာတော့ခရရဆုံးတယ်ဖျားသခင်လက်ဝါးကတိုင်ဆိုတာမျိုးပေါ့နော်အဲ့လိုစိုက်ချတော့တော့မမိနေတယ်တဲ့အဲနောက်ကြတဲ့ခါကြတော့မှအဲ့ဒီနိုင်အဲ့ဒီခုနအိန္ဒိယရဲ့နောက်တော့ဘက်ကအဲ့ဒီနိုင်ကခလေးကအဲ့ဒီကျော်လေးကတာကြီးပွားသွားတာညီမဟောတာကြီးပွားသွားတဲ့ခါကြတော့အဲ့ဒီဆရာတော်ကြီးကိုသူလက်ရှာရအောင်ဆိုတော့အစ်တလေးရာကြီးပြီးကြာသွားတဲ့ပွားပွားလက်ရှာတဲ့ခါကြတော့မှတုံးပြီးရောက်ထွားပြီးတည်သွားတာကိုသိရတော့ကဲအဲ့ဒီအသေးဟောင်းကြီးကိုဘီဟိုရီဘောကပြန်တူးဖို့ပြီးတော့တို့သူ့ရဲ့ဖျားเจ้าမှာပဲတို့ပြုတ်ကြအောင်ဆိုပြီးတော့အဲ့ဒါတော့ပြီးတော့တူးကြရတာလေသူ့အမေအဲ့ဒီဘုံကြီးရပဲဘယ်ဖြစ်နေတာလဲဗျာဒါလည်းပုံလည်းမပုံဘူးညီမဟောလုံးဝတခါလေဖန်တုံးကြီးလိုကြီးနေရတယ်ဟုတ်အဲ့ဘုံကြီးရဲ့အလောင်းကြီးဒါနဲ့အဲ့ဒီတရုတ်ပြည်မှာဘူးသောအဲ့တော့ကြာမလေးရှားတော့မလေးရှားဘူးသောအင်ဒိုနီးရှားဘူးသောပေါ့ကွာနောက်ဆုံးပြေကြပါအဲ့ဒီကျောင်းရောက်လာဒီမှာအဲ့လိုထိအောင်တော့သူကလည်းတအားလုံးတာဟုတ်ကွာတော့ဒီမှာတအားလုံးတာဆိုတော့သူလည်းတစ်ခါတည်းကိုတအားကိုကြည့်ဝါတာလေအဲ့နောက်ဆုံးပြေဆိုလို့ရှိရင်အဲ့ဒီဥရောပလူဥရောပသားတွေကနေပြီးတော့အဲ့ဒီခေါင်းကြီးကိုလာဖူးရင်ဖူးရင်နဲ့လူတယောက်ကဆိုရင်အဲ့ဒီဘုံကြီးရဲ့ခြေထားလေးကိုသက်တဲ့ပုံပြီးတော့တက်ဖြတ်ပါလား
အဲသူရဲ့တတ်တော်လေးရခြင်းလို့ဆိုအောင်မျိုးပြောမှာပေါ့နော်ဒါအသေးကောင်လည်းခိုက်သွားတယ်ဟုတ်တယ်အဲ့ဒီရောအကျောင်းအဲ့ဒီကြည်လန်းလေးရှိတော့ဘူးကွာနောက်ကြတော့ကကုတီဆိုတော့ဘယ်လိုနေမတည်ဘူးကွာခုနေချိန်တည်းဆိုတော့ပေါ့နော်အဲ့ဒါတော့အဲ့ဒီအကျောင်းရေးထားတဲ့စာအုပ်ခါရတာဒီလိုကြည့်ရတာအဲ့တော့ဆက်ရေးထားတာကတော့သူကြီးပါပဲသာသနာပြုတယ်လို့ပြောရမှာပေါ့နော်သူတို့ဟုတ်တယ်အဲ့လောက်သူတို့ကသာသနာစိတ်သက်ရှိတယ်သူတို့ကလည်းလောမှာပဲကွာဘာလို့လောမှာလဲလို့ဆိုတဲ့အခါကျတော့သူတို့ကသေလို့သူတို့သေရယ်မရဲမကြဘူးလို့ပဲအမှန်ရဲကြတယ်ဆိုတာကတော့ပျောက်ပါလားသူတို့မရှိတော့အဲ့လိုမြဲပြီမှာအသက်ရှင်နေတာလည်းမဟုတ်တော့ဘူးသေသွားပြီပျောက်ပါပြီတော့အဲ့လိုဖြစ်တာပေါ့နော်တကယ်လို့ကအဲ့လိုရဲကြမယ်ဆိုရင်သူ့ဘဝကတိတ်ဆုံးရှုံးတာလို့ပြောအောင်ပေါ့နော်အဲ့လိုမျိုးလို့ပဲဖြစ်ရအောင်သူ့ဘုရားအကြိုက်တိုင်းလာလုပ်တယ်သူ့ဘုရားကလုပ်လေကြိုက်လေဟုတ်တော့လားနော်အဲကြိုက်တဲ့ဟာကိုလည်းသူတို့ကနေပြီးတော့တားလုပ်ဆိုတဲ့အခါကျသူကလုပ်ကြတာဘဝပေးပြီးလုပ်တော့တာပေါ့ဘဝပေးပြီးလုပ်တဲ့အခါကျတော့ကိုယ်ဘဝဆိုတာကိုယ်ဘာမှသိမရှိတော့ဘူးအဲ့ဒါဆိုသူများလှုပ်တယ်လှုပ်တာပဲဆိုတော့အဲ့လိုလှုပ်တော့ပါတော့အဲ့လိုလှုပ်တဲ့အခါမှာတေးပြီလို့ဆိုရင်တော့သူကောင်းနေပုံဘုရားသခင်ကခေါ်သွားတာဆိုရဲပါတော့ဒီမှာအဲ့လိုဆိုတဲ့အခါကျတော့သူတို့မြင်တာဘုရားသူတို့ကိုယ်တိုင်ကဘုရားသခင်ရဲ့ဖန်ဆင်းခံထားရတဲ့သူသူတို့ကိုယ်ဖန်ဆင်းခံထားရတဲ့သူဆိုတဲ့အခါကျတော့ဘုရားသခင်ကသူဖန်ဆင်းခံထားရတဲ့သူကသူထားတဲ့အတိုင်းနေရတယ်သူပြောတဲ့အတိုင်းလုပ်အောင်ပဲအဲဒီလိုမျိုးလို့ဘုရားနေမျိုးအပြညာတော်ဆယ်ပါးဆိုပြီးတော့ပြညာချက်ဆယ်ချက်ပြညာသွားတာကွာလူတွေတက်မတရားဘူးလို့လူတွေဥစ္စာကိုခိုးရဘူးလို့ဆိုတာဟာဒီပါပဲဆယ်ချက်ရှိတယ်သူကဒီကရိယာလေအဲ့ဆယ်ချက်ကိုပြည့်နေအောင်ဘယ်တော့မှအချိုးဖဲမရှိပဲနဲ့သူကျင့်သွားပြီဆိုရင်နေကောင်းကင်ကိုတိုင်းရောက်ဘယ်လိုဖြစ်တာပေါ့နော်အဲ့လိုဖြစ်ဖို့အတွက်တော့လည်းပဲခါတတ်နိုင်တဲ့များအထိလောက်တာလို့ဆိုရခါကြအကုန်လုံးအားဆိုင်လိုက်တဲ့ခါကြတော့ကိုယ့်ကိုယ်အတွက်ဘာမှမရှိတော့ဘူးဒီမှာကိုယ်ပဲလုံနေတော့တာပဲနော်ဟောအဲ့လိုလုံတော့တာကွာအဲ့လိုလုံတဲ့ခါကြတော့တို့လည်းပဲတအားကိုတိုးတက်တာလို့ပြောကြဆိုပါတော့ဒီမှာအဲ့လိုဖြစ်တာပဲနော်တို့ရဲ့ဒီဘုဒ္ဓဘာသာတို့ကတော့အဲ့လိုမဟုတ်ဘူးရနော်အဲ့လိုမဟုတ်ကြဘူးအဲ့လိုမဟုတ်ကြတဲ့အခါကျတို့ကတော့တိတ်ကြီးမတို့တတ်ဘူးဟိတူကြတော့တို့ရဲ့ကိုတို့တတ်မှုနှိမ့်ရှင်စရာကောင်းတယ်နှိမ့်ရှင်စရာကောင်းတယ်ဆိုတာဘုန်းကြီးရဲ့လုပ်ငန်းဟာဟိတူဘုန်းကြီးရဲ့လုပ်ငန်းဟာမတို့တရားဘုန်းကြီးရဲ့လုပ်ငန်းလောက်တိတ်ကြီးတက်တက်ကြွကြမရှိဘူးဒီမှာမရှိပေမဲ့ဘာဖြစ်တယ်လဲလို့ဆိုတော့ဟိတူဘာသာဝင်တာအမတို့အဲမင်းအမြဟိန္ဒူဘာသာဝင်မိဘနှစ်ပါးရဲ့သားဖြစ်တယ်ဆိုရင်ဟုတ်တယ်ပါနော်မင်းဘောဟိန္ဒူဘာသာနေပြီးဘယ်လိုမှကိုခွဲခွဲမတော့အောင်သူလုံမှန်းတယ်ဒါမူစလင်လည်းဒီနည်းလည်းကောင်းပဲပါနော်သူလုံမှန်းတယ်ဆိုတော့ဟိန္ဒူကတခြားရောတခြားမိဘတယောက်နဲ့တော့သူမညာနဲ့ဒါမှဘယ်လိုပဲပေါ့ပါနော်အဘူစလင်လည်းအဲ့တည်းပဲဘူစလင်ကဘိမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်တခြားသူတရားတော်နဲ့တော့မညာနဲ့ညာရင်တော့ဒီမိဘနဲ့သူဆက်ပြတ်သွားမယ်ဒီမိဘနဲ့ဆက်ပြတ်တယ်ဆိုတာဒီမိဘစီမှာရှိတဲ့ပိုင်ဆိုင်တဲ့ပစ္စည်းပစ္စည်းတွေဘလောက်ချမ်းသာချမ်းသာသူလည်းမဆိုင်တော့ဘူးဟောလို့ဆိုတဲ့အခါကျတော့ဒီသတ္တဝိဆိုတဲ့သူကလည်းမိဘကိုငယ်ငယ်ကလေးကမိလာနေခဲ့ရတဲ့သူဆိုတဲ့အခါကျတော့ကြည့်လာတဲ့အခါကျတော့မိဘလုပ်တဲ့သူအများကိုအဲ့လိုမျိုးလို့သူ့အမွေနဲ့လည်းမဆိုင်တော့ဘူးလို့ဆိုတာမျိုးလို့ပြစ်ပယ်တာခံရမယ်ဆိုရင်ကြောက်တာပေါ့နော်မှန်ပါပြီအဲ့လိုဆိုတော့လေတခြားမိဘတို့ကတော့သိပ်မယူပြဘူးပေါ့နော်မှန်တခြားယောက်ျားတို့ကတော့လည်းသိပ်မယူပြဘူးဘတော်ဆတယောက်တည်းလေတော့ယူလာတော့ရှိတာပေါ့နော်မှန်တယောက်တည်းလေယူလာကြတော့လည်းပဲအပြစ်တော့ခံရတဲ့ပုံတော့ရှိတယ်မှန်အဲ့သူပဲကိုယ်စလေမိဘနဲ့ဒီလိုမိဘနဲ့တိတ်မဆိုင်တော့ဘူးဆိုတာမျိုးပေါ့ကွာအဲလိုတော့ဒါခံရတယ်
ကာတုဘဘာပြေလို့အဆုံးဖြားရောက်တဲ့အခါမှာဒီမှာသူ့နိုင်ငံထဲမှာဆွေးမရဘူး။အဲလို့ဆိုဟိတူကလည်းပဲသူ့ရဲ့ဒီဟိုတည်းကထိတာမဟုတ်ဘူး။ဘာသာရေးကထိတာမဟုတ်ခဲ့နဲ့။သူ့ရဲ့မိဘတွေကနေပြီးတော့သူ့သားသမီးကိုပြန်ထိန်းတာရော။ကိုသားသမီးကိုဟိတူကနေပြီးတော့ဟိတူဘာသာမဟုတ်တဲ့စီမြောက်စီနေဆိုတာမျိုးပေါ့နော်။အမှန်။ကိုစလေကလည်းပဲကိုယ်သားသမီးကိုမွတ်စလင်ပါလာတယ်ပြီးတော့မွတ်စလင်ပါလာမဟုတ်တဲ့သူတွေကိုဘယောက်စီနဲ့ဆိုတာမျိုးပေါ့။အဲလိုမျိုးလိုထိန်တာဆိုတော့သူကအဲ့ဒါပဲစိတ်ကိုပဲဆွဆွမြင်းမြင်းလှုပ်လိုက်တာဆိုတော့ဟောသူတို့ဘက်ချေကိုရောက်ကုန်တဲ့ခါကျတော့သူတို့လည်းတူတက်ကုန်တော့တာတော့အခုထိဆိုလို့ရှိရင်မွတ်စလင်ကလည်းပဲတန်းတထောင်ဒီကားလောက်ကိုရောက်တာပဲ။ဒါမှဒီခရိယာကတော့တန်းတထောင်ကိုကျော်တယ်ဒီဟိန္ဒူကတော့မကျော်ဘူးဟိန္ဒူကတော့အိန္ဒိယအဖြစ်ပဲသိမထွက်ဘူးတမသိမထွက်တာဆိုတော့အိန္ဒိယလည်းပဲတိုးလာတာဆိုတော့ကျန်တူလည်းပဲ900လောက်ရှိတယ်အဲဟိန္ဒူရဲ့မွတ်စလင်ရဲ့ခရစ်ယာန်ရဲ့အစတော့ဆိုရင်ဗုဒ္ဓဘာသာလောက်ပေါ့ဗျာဟုတ်တယ်မအဲတရုတ်ပြည်ကိုဗုဒ္ဓဘာသာအဖြစ်ကနေပြီးတော့ကွန်မြူနတီအတိုင်းစားပလိုက်တာတမကွန်မြူနတီအတိုင်းစားပလိုက်တဲ့အခါကျတော့တူပြီပါဘုရားပါလားဟုတ်ဒီပါတိမထင်ရှားတော့အဲ့လိုဖြစ်လာဟုတ်ဒီပါတိကိုးခွဲပြီးတော့မပြဘောတော့ဘောနော်ဒီမှာအဲ့ဒါလည်းပဲဒီတူပြီတဲ့ဘုရားပါလားတွေကပြတ်သွားတော့ခါကြပါဘုရားပါလားပြန်ပြီးအောက်လျှော့သွားရတာအရင်တည်းရဆဲခုကတော့အနေဆုံးဖြစ်သွားပြန်တာဒီမှာပြောစင်တော့ဘာသာမဲ့လို့ဆိုရဲဘာသာမရှိတဲ့သူတွေတဲ့တော့နေသေးသေးလားဘာသာမရှိတဲ့သူဥယျာ900လောက်ရှိရဆိုရင်ဒါပေါ်ဘာသာကလူဘောဘာသာတော့100 300ပဲရှိတော့တယ်လို့ကြားတယ်။ကဲခရိယာတော့မဟုတ်ဆိုရင်တော့တူဘူးတူရောလို့ပြောကြဆိုတော့အဲဘာလို့တာလို့ဆိုရင်တော့သူတို့လည်းအတ္တိတရားအရာသူတို့တိုးတက်အောင်လုပ်တိုင်းလို့လုပ်တာမဟုတ်ဘူး။ဆောဝဲကပြောတဲ့ဘုံကြီးကြီးတို့လို့အနုတွေကိုပြည့်စုံလိုက်ထောက်တော့တာနော်အကန့်တွေကိုပြုစုလိုက်ဟုတ်တယ်လားနော်။ဟောအဲ့လိုမျိုးလို့ကလှုပ်ကြတာဗျာသူတို့ကလှုပ်ကြတဲ့အခါကျတော့လူတွေလည်းပဲအဲ့လိုလှုပ်ကြတာလေကန့်ကြတာလေလည်းပဲအများကြီးရှိတာပေါ့လား။ရှိတာဆိုတဲ့အခါကျတော့အဲ့လိုကိုသားသမီးကိုအကန့်ဖြစ်လို့ပဲဖြစ်ဖြစ်အမှုဖြစ်လို့ပဲဖြစ်ဖြစ်သူဒီသွားထားရတယ်ဆိုလို့ရှိရင်သူ့ဘဝတွေကလည်းစိတ်ပါလာပါပေါ့လား။တာသမီးတွေကတော့အဲ့ဒီပါပဲ။ကစိတ်ပါလက်ပါလုံးလုံးပြီးနေကြပြီလို့ဆိုတော့ဟောမိဘတွေကလည်းပါလာကြတယ်ကြာတကယ်သူတို့လည်းပဲများလာတာဗျာတော့ဒီမှာသူတို့သာသနာပြုတယ်ဆိုတာသာသနာပြုတာပေါ့ပဲနဲ့လူတွေကိုဆက်ဆောင်တာပေါ့တော့အဲသူသာသနာပြုတယ်ဆိုတာသူဘုရားဘာသာကတော့အဲ့လိုလည်းသာသနာပြုတတ်တာမဟုတ်ဘူးဒီမှာအဲဘုန်းကြီးလုပ်ပြီးကြောက်ထိုင်အဲ့ရွာကြောက်အဲ့ကြောက်ရဲ့အုပ်ချုပ်မှုအောက်မှာရှိနေတဲ့ရွာလူတွေကတော့သူကလေးလေးတွေကိုသူတို့လည်းဘာမှလုပ်မပေးနိုင်တာဆိုတော့ကြာဘုန်းကြီးစီအစာတင်ခိုင်းဒီမှာဟုတ်တော့တော့စာတင်ခိုင်းတာတွေမကပဲလေเจ้าပါလုပ်ကလေးတွေလည်းလုံးလုံးခိုင်းပါဘောတော့ဒီမှာဘုမတို့ရဲเจ้าဝိုင်းကြီးအကျယ်ကြီးမှာမျက်တွေပေါက်နေဆိုမျက်တွေအထုတ်ခိုင်းဟုတ်တော့တော့မြေတွေပြီးခိုင်းအဲ့လိုပေါ့ကွာအဲ့လိုဆိုတော့လည်းပဲသုံးပါခံခိုင်းနောက်တော့စာတင်ပေးပြစာအပေးအခိုင်းပေါ့ကွာအဲလိုပဲလောက်တာဆိုလို့ကြအဲ့ဒီစာအားတဲ့ဘုရားဘာသာလည်းဘာမှမတည်ဘူးဟုတ်လားဒီမှာပြခရိယာကသူတို့ကတော့ဟိုနည်းကိုတင်တာပဲကွာသူတို့ရဲ့ဒီဘာလဲသူတို့ကျမ်းစာပေါ့တော့တန်ပါကျမ်းစာဆိုတာကိုတင်ပေးတာဗျာဟုတ်တော့ဘုရားလည်းလည်းသင်ပေးတာပဲကိုရံကျမ်းစာဆိုပြီးတော့เนาะကလေးတိုင်းကိုသူလည်းပဲသင်ရတာဗျာအစိုးဒီရောက်တာလည်းရှိတယ်လို့မရောက်တာလည်းရှိတာပေါ့เนาะအစိုးဒီရောက်တယ်ဆိုရင်သူကတော့ဒေါက်တာထက်ထက်ပြပြနဲ့အော်ပြင်ရှိတဲ့ကလေးကရောက်တာပေါ့เนาะဒီမှာကဲအဲ့လိုမျိုးလို့အဲမိဘလည်းသင်ရတယ်ယောက်ျားလည်းသင်ရတယ်ဘုရားဘုရားဘာသာအဖြစ်ဘုရားရဲ့ဟောကြားထားတဲ့စာဆိုတာတွေကသင်ရပါဘူးကွာเนาะဒီမှာအဲ့လိုဖြစ်နေအဲ့ဒါဆိုတော့တော့ဘာသာမတိုးတက်ဘူးသူတို့ခေရတဲ့ဘုရားလည်းတိုးတက်တယ်နော်တိုးတော့ဘာသာမတိုးတက်တော့လဲတကယ်တော့ဘုရားဘာသာအနေနဲ့ကြည့်မယ်ဆိုရင်တော့ဝင်နေစရာပေါ့နော်ဒီမှာအဲဝင်နေစရာဖြစ်ပြီတကယ်ဘုရားဘာသာမဟုတ်တာကြီးကသူတို့ဘုရားဘာသာလုံးလုံးနေတာကြီးอ่ะ
အဲ့လိုဆိုလဲစိတ်ပြည့်စရာမရှိပါဘူးလို့ပဲအောက်မေ့ရတာငါတို့ဆိုစိတ်မပြတ်နိုင်ဘူးပေါ့နော်ဘုရားဘာသာဥယျာဉ်နဲ့လို့ပဲဖြစ်ဖြစ်ဘုရားဘာသာတွေကနေပြီးတော့ခရိယာကဆွဲဆောင်လို့ခရိယာပြောင်းသွားကြတယ်ဆိုရင်ဖြစ်ဖြစ်ဘုန်းနေပါဘာလို့လဲဆိုတော့ကိုဘုရားဘာသာလဲသူတို့ဘာမှဒုက္ခကြီးအောင်လုပ်နေတာမှမဟုတ်တာဒီမှာအဲခရိယာဖြစ်ပြောင်းသွားတာလဲဘာဖြစ်နေလဲပေါ့နော်ကရုဘုရားဘာသာကတကယ်ကိုဒုက္ခကြီးအောင်လုပ်နိုင်တယ်လို့ဆိုတာမျိုးဖြစ်ရနော်အဲဒုက္ခကြီးအောင်လုပ်နိုင်တဲ့မျိုးစစ်ဆက်ကနေပြီးတော့ကိုတပတ်သူစီကိုပြောင်းမသွားဘူးတော့နည်းနည်းလုံမရမှာပေါ့နော်ဒီမှာဟောဒုက္ခကြီးဘူးလို့ဆိုတာကတော့ဥပမာလို့ကိုကလေးလေးတယောက်မွေးချလိုက်တယ်အဲကိုကလေးလေးကဘာဖြစ်လဲဆိုတော့သူတို့ရဲ့အပြောအပြုအနေတွေပါကြရွေးကြတာတွေကိုသူလောက်ကြရဆိုတာတော့နော်ဒီမှာလုံရင်းလုံရင်းကနေပြီးတော့သူပြောတာပြုတာနေတာပါတာတွေကပြီးသွားပြီဆိုလို့မလို့မရှိတော့ဘူးလို့ထင်ရတာဒီမှာတကယ်ကြတော့အဲ့ဒီပြောတာပြုတာနေတာတွေပါတာတွေကပြီးသွားပြီမလို့လည်းပဲဒီမှားတဲ့ပြောတယ်ဆိုတာရုပ်ပဲကွာနော်ဒီမှာပြုတ်တယ်ဆိုတာလည်းရုပ်ပဲမျက်နှာအနေထားကိုလက်အပိုင်းကြီးကပြောင်းသွားတယ်ဆိုတာလည်းရုပ်ပဲပေါ့လားအဲ့ဒီအပြောရုပ်ရဲ့အပြုရုပ်ရဲ့အနေရုပ်ရဲ့အဲ့ဒါတွေဖြစ်တာကိုကံကျူးလွန်တယ်လို့ခေါ်တာပေါ့နော်ဒီမှာအဲ့ဒီအပြောကျူးလွန်တာလည်းမကျူးလွန်ဘဲမနေနိုင်ဘူးဒီမှာအပြုကျူးလွန်တာလည်းမကျူးလွန်ဘဲမနေနိုင်ဘူးအနေကျူးလွန်တာလည်းမကျူးလွန်ဘဲမနေနိုင်ဘူးဘာလို့လဲဆိုတော့လူတိုင်းကျူးလွန်နေကြတာပေါ့လားဒီမှာပြောတာလည်းပဲတစ်ဖက်သူကိုပြောလိုက်တဲ့အတွက်မကြည်တော့ဘူးဆိုတာနော်မခံကျန်တော့ဘူးပေါ့နော်မခံနိုင်တော့ဘူးအဲ့ပခံနိုင်တော့တဲ့ပြောတာမျိုးဆိုလို့ရှိရင်မပြောအောင်ဒီမှာလို့တော့ဟာလားပေါ့နော်ပခံနိုင်တော့တာပြောတယ်ဆိုရင်ကိုတစ်ဖက်ကလည်းခံနိုင်မအောင်လားကိုပြောတာမခံနိုင်ပါဘူးပြန်ခံနိုင်ဘူးဆိုသူကလည်းကိုပြန်ပြောပါလားနော်ကဲကိုတို့ဘခန္ဓာအောင်ပြောတယ်ဘခန္ဓာစရာပြောတယ်ဆိုရင်သူလည်းကိုဘခန္ဓာအောင်ပြောတာလို့ဘခန္ဓာစရာပြောတာလို့ဟောပြောတော့ပါဘောနော်ပြောရင်တဦးနဲ့တဦးကမျက်နှာရင်သိကြီးရင်မဆိုင်ကြောင်ရေမဆိုင်ခြင်းတမကပဲနဲ့သူကလှုပ်တဲ့ဟာလေးကများကိုဘက်ကိုလည်းခါလဲကိုထိပါတာဖြစ်လာရဲ့ကိုလည်းပဲသူ့ပြန်ထိပါခြင်းတော့ဟာနော်ဒီမှာသူကပြီဆိုရင်သူ့ကိုဒီခါလဲအဲလက်ဒီနဲ့ထိုးရကိုလည်းလက်ဒီနဲ့ပြန်ထိုးပါမယ်မဟုတ်လားတို့ချောင်းနဲ့ကရင်ကိုလည်းချောင်းနဲ့ကပါတို့ပားရရင်ကိုလည်းပားရရင်ပါပဲနော်ဒီမှာကဲအဲ့လိုဆိုရင်တော့တယောက်နဲ့တယောက်ဟာခွေးချစ်တိုက်တာလိုပဲသွားချင်းခွေးတာဆိုတော့သူ့လူနော်ဒီမှာအဲ့လိုဆိုရင်တော့ငြိမ်းချမှာမလားကွာငြိမ်းချမ်းတော့ဟောငြိမ်းချအောင်ဖခင်ကအဲ့လိုမငြိမ်းချမ်းတာမဖြစ်စေချင်ဘူးအဲ့လိုမဖြစ်အောင်တွေ့သူများဟိုအဲနိနာမဲအနေထားရှုပ်ချတဲ့အနေထားမျိုးမပြောရဘူးလို့ဒါလိုပြောတာပေါ့နော်အမှန်ပဲအဲတကယ်လို့ပြုတာကြတော့လည်းပဲသူများကိုနိနာမဲအပြုမှုမျိုးရှုပ်ချတဲ့အပြုမှုမျိုးမပြုမှုပါဘူးအမှန်ယနာအနေထားလည်းမျက်နှာလည်းမထားရဘူးအဲလိုပြောတာပေါ့နော်အဲပြောရဲ့အပြုရဲ့အနေရဲ့ပြောဝစီအပြုကိုကာရလို့ပြောတာပေါ့နော်เออวันนี้จะมโนบ่ว่าแต่ญาณาอณีถาเลยบ่ดาลี3คู่โหมันๆกะนี้เสร็จสรรค์ได้บ่อย่างด้วยพุทธบ่ล่ะเนาะครับพระตื่นล่ะเออพระตื่นไปบ่รู้บ่รู้บ่มาได้สิว่าบ่ทุสีว่าบ่อยากอูပြောจักราเนี่ยแล้วเว้ยสอดติซอดเนี่ยပြောล่ะเว้ยครับพุทธบ่ล่ะเนาะชุบติชุบชานี่แหละပြောล่ะเว้ยครับเนาะเออตัวเนี่ยโหแห่งาไปชุบชุบชะลงผิดผู้เว้ยบ่เพราะรู้รู้สึกว่าไอ้ไอ้ชุบชะขาเนี่ยตัวงาผิดเนี่ยสุอย่างถูกเนาะครับครับไอ้ชุบชะเนี่ยตัวเนี่ยโหชุบชะขาเนี่ยกูอ่ะจีนั่นเลยป่าวล่ะจีนั่นเลยป่ะจีนั่นรู้รู้สึกเลยเกวะถ้าซีเนาะอ๋อเตียวเนี่ยเตียวก็เลยยันซะเนี่ยพี่ตาอยู่เปียวยาซะเนาะจีนั่นเออไอ้รู้สึกว่าดีอเปียวอ่ะไม่เปียวไม่เนี่ยไหนอูยาครับဟုတ်တော့ဘာဖြစ်လို့လုံးလို့ဆိုရင်တော့ဘတို့အမေတို့ကလည်းပြောခဲ့တာဘတို့ဖွားတို့ကလည်းပြောခဲ့တာတို့ဖိုးတွေအဖေတွေကလည်းပြောခဲ့တာဟောပြောခဲ့တာဆိုရင်ကြိုက်ကိုကစကားပြောတာတတ်တာလည်းပဲကိုကတော့မွေးတွေကနေပြီးတော့တတ်လာတာမှမဟုတ်ပဲဒီမှာ
အဖေစရာအတူခေါ်ရတာအမေစရာအတူခေါ်ရတာအဖွားစရာအတူခေါ်ရတာဟုတ်တယ်မလားကိုပြလိုက်တဲ့သူတွေကလည်းအတူခေါ်ရတာပေါ့လားတို့ကလည်းမကြည်တတ်ရင်မကြည်တတ်စလို့စောင့်ကြည့်စောင့်အောင်နေပြောလိုက်တယ်ဆိုရင်ကိုလည်းဟောအဲ့အမျိုးကိုတို့စရာနေရောအတူယူတာပေါ့နော်ဒီမှာအတူရပြီလို့ဆိုရင်တော့ကိုကလုံတာပေါ့နော်လုံကြည့်တဲ့အခါကျတော့ဟောကိုဒီပါတဲ့ခါလေလုံတဲ့ဟာရဲ့စိတ်ကြကလေးပေါ့ကွာဒီမှာလုံတဲ့စိတ်ကြကလေးကတော့မရှိနေတော့လုံပြီးရင်မရှိနေတော့မရှိနေတော့ဆိုရင်နောက်စိတ်ကြကလည်းလာနေတော့ကွာဒီမှာနောက်စိတ်ကြကအရင်စိတ်ကြရဲ့မျိုးနဲ့လာတာဆက်ခါကြတော့ဟိုပြန်နောက်စိတ်ကြကဒီမှာကြာနေတော့လေဒီမှာအဲ့စိတ်ကြကြာနေတာဆိုတော့လည်းအဲ့စိတ်ကြကြာနေတာနဲ့အတူတူယုတ်ကောင်ပါလာတယ်ဆိုတော့ပါလာဘူးပါယုတ်ကောင်မပါလာတဲ့အခါကျစိတ်ကြီးနေရှိရဆိုတော့မသိရဘူးဟုတ်လားဟောအဲ့လိုဖြစ်တာကွာလူတွေပါတော့ပြီးတော့တတ်နိုင်သမျှအထိဓာတုရဲ့ဘုဒ္ဓဘာသာရဲ့သင်ကြားချက်တော့ဘယ်ဖုန်းကြီးမှမဟုတ်ဘူးအဲ့ဒီဟာလေးတော့တကယ်တော့ဒုဘုဒ္ဓဘာသာရဲ့သင်ကြားချက်ကဒုအပျော်တွေဒုအပြုတွေဒုအနေတွေဘယ်လိုမှကိုတစ်ခတ်တူအနေနဲ့မခံနိုင်ပါဘူးလို့ပြောလဲရလောက်အောင်ကွန်ဆွန်တာမျိုးလို့အောင်ပေါ့နော်အဲ့လိုမလို့အောင်လို့ဆိုတော့ဘယ်ဘုန်းကြီးမှမပြောဘူးကွာအဲ့လိုမျိုးပေါ့နော်မပြောပါဘူးခင်ဗျာအဲ့မပြောဘူးပဲလို့တကယ်တမ်းတို့သိရမှာတော့အဲ့တိုင်းပဲကွာနော်အဲ့တကယ်တော့အဲ့လိုမျိုးကလည်းပဲဘယ်သူမှမပြောတာဖြစ်တဲ့အတွက်ဒီအပြောအပြုနေရလည်းပဲအဲ့ဒီသူများကိုမထီအောင်ပြောတာမျိုးပြောတာဘူးဗျာခင်ဗျာဟုတ်တယ်နော်တင်ပါဘယ်သူမှမပြောတာဟုတ်ဟုတ်တော့ဖုန်းတော့လည်းပဲပြောတာမှလည်းခင်ဗျာပေါ့နော်တနေ့ကတို့စီမှာအဲမင်းတို့ရဲ့ပြရားလုံကလုံးတဲ့အထက်မှာသမီးချက်ကြွေးလို့ရတယ်မျိုးသမီးတယောက်ပါတယ်လို့ပြောတယ်နော်ဒီမျိုးသမီးမှာခလေးလေးပါတယ်လို့ပြောတယ်နော်တင်ပါအဲ့ဒီခလေးလေးကအမေတော့အမေလို့ခေါ်တတ်တာလောက်ရှိတယ်လို့ပြောတယ်မှတယ်နော်ဟုတ်တယ်နော်ပါရသေးဆဲလာရှိသေးဆဲလာနင့်မစပ်နင့်မစပ်ကဲအဲ့လိုဆဲလာလေးဟုတ်တယ်ဟောပင်သားတော့ပင်သားလေးတွေ့လို့ရတယ်မှန်ပါအဲ့ဒီလေးလေးရဟကူကအဲ့လိုမျိုးလို့တင်ထားလို့တတ်နေပြီဆိုရင်သူ့အနေနဲ့မဆဲခြင်းနေသူတတ်နေပြီဆိုရင်ဟောသူစိတ်တက်ကခလေအဲ့တတ်တဲ့စိတ်တတ်တာအတိစိတ်တက်ကနေတတ်တာဟုတ်ကွာမှန်ပါအတိစိတ်တက်ကတတ်တာဟုတ်နောက်ကြတဲ့ခါကျမဇ္ဇကကပြောတာလာတဲ့ခါကျရုပ်ဖြစ်လာတာပေါ့နော်တမ။အဲမဇ္ဇကမပြောတော့ဘူးဆိုရင်ရုပ်တော့မဖြစ်ဘူး။ရုပ်မဖြစ်ဘူးလို့အဲ့ဒီအသိစိတ်ကနောက်အသိစိတ်ကိုသူကကူးသွားတာဟုတ်ပါ။တမ။ကူးသွားတဲ့ခါကျအဲ့ဒီကလေးလေးကဆဲတဲ့ကလေးလေးဖြစ်နေရောဗျာ။ဟုတ်လား။တမ။ဆဲတဲ့ကလေးလေးဖြစ်နေသူ့ကိုသူဆဲတဲ့ကလေးလေးဖြစ်တယ်လို့လည်းမသိပါဘူး။ဒီလိုဆဲတာဟာတော့ဖြစ်ရုပ်မှလိုက်တာလို့လည်းမသိပါဘူး။ဟုတ်တော့လားမတိတာဆိုတော့သူကလည်းဒီတိုင်းနဲ့လုံးလဲပြီးတော့ထားလိုက်မှာပေါ့ကြီးလာတဲ့အချိန်ဒီစိတ်ဆိုးသွားပြီဆိုရင်တော့ဆင်းပါတော့သူအကြောင်းပြောတာပဲပေါ့လားသူကအစ်ပြောတယ်လို့သူကဘလို့မကောင်းတာဘလို့ပြောရင်အဆဲတော့တာလို့ဟုတ်တယ်အဲ့လိုဆိုတာလည်းဟုတ်တယ်ဟုတ်တယ်အဲ့ဒီလေးလေးတွေတော့ကောင်းတဲ့ကလေးလေးလိုလိုပါပဲအဲ့ဒီဆဲတာပြင်ထားတာလေပြင်ထားတာပြင်ထားတဲ့ကြာဟောဆဲတာအရင်တတ်နေပြီသူကအဲ့လေဆက်ပါတင်ထားတော့ဗျာမိဘကတင်ထားတာဆိုတော့ဆက်တတ်တော့ဟုတ်ပါလားရတော့ဟုတ်ဆုံးမှာဟုတ်ပါဘူးလေသူတင်ထားတာတင်ထားတာလေဒီကရကလည်းအဲ့ဒါမားနေနေစီကြတာပဲသူချမ်းချမ်းနေတယ်သူစတာတဲ့မခံရအောင်စလို့လည်းငိုတာတအားပဲဆက်ချက်ဖြစ်ဖြစ်ကုန်လို့အကျဉ်းရဟုတ်တော့မခံရတာမဖြစ်လို့ပေါ့နော်ဟုတ်ပါဗျာကဲသူများကိုမခံရအောင်လုပ်ပြီဆိုရင်ကိုဘယ်လိုတုတ်ပြရမလဲငိုရဲစားဘာမှမလုပ်တတ်သေးလို့ငိုတာနော်ဟုတ်တယ်ငယ်သေးလို့လုပ်တတ်လာရင်တော့သူ့ကိုတုတ်ပြန်တတ်လာရင်တော့ဘယ်ငိုနေပါမလဲတုတ်ပြန်မှာပဲဟုတ်လားပြန်ပြောမှာဟုတ်ပါကိုကဘယ်လိုမှမတုတ်ပြန်တတ်သေးလို့သူခံစားရအောင်ပြီးတော့ငိုနေတာနော်ဟုတ်တယ်အဲ့တော့လူတိုင်းလူတိုင်းမှာအဲ့ဒါရှိတယ်အဲ့လူတိုင်းလူတိုင်းမှာအဲ့လိုရှိတာကကိုထက်ကလူကြီးတွေလူကြီးတွေကကိုမခံရအောင်ကလည်းသူတို့ကမထိန်ဘူးမဟုတ်လားဟုတ်တယ်ခင်ဗျာကိုမခံရအောင်လှုပ်တာကိုမထိန်တဲ့အခါကျတော့ကိုယ်လည်းမခံရင်တဲ့အခါကျတော့ဟိုပြန်ပြီးတော့တုံ့ပြန်တဲ့စနစ်ကလေးတွေတက်လာပြီဆိုတုံ့ပြန်တော့တာပေါ့နော်ဟုတ်တယ်ခင်ဗျာတကယ်အဲ့လိုဖြစ်တဲ့အခါကျဒီလူကြီးလာပြီဆိုတဲ့အခါကျတော့ဒီလူစီမှာရှိနေတဲ့စိတ်ဓာတ်တွေကလူထဲမှာကိမ့်ညာဟုတ်လားကိမ့်ညာပါဗျာလူထဲမှာကိမ့်နေတာဆိုတဲ့အခါကျတော့ဟောဒီနောက်ကိမ့်နေတဲ့ဟာကတော့အဲ့လိုအာယုံမျိုးနဲ့တွေ့ပြီလို့ဆိုရင်တော့လှုပ်ချင်တာပေါ်လာပြီဆိုရင်တော့ဟော
သူဆဲတော့မှာပါခေါ်လားဆဲတာပေါ့ဗျာအဲရိုက်ဆရာရှိလေရိုက်တော့မှာပေါ့နော်ဟုတ်တယ်ခေါ့အခိုးဆရာရှိခိုးတော့မှာပဲလိန်ဆရာရှိလိန်တော့မှာပဲအဲ့ဒါဘာဖြစ်လို့ဆိုစိတ်ကနေပြီးတော့လောက်လာဒီမှာစိတ်ဆိုတာကြတော့ကိုယ်လည်းမြင်ရတာမဟုတ်ဘူးလားဒီမှာကိုယ်ဒီမှာရှိတယ်လို့တော့မထင်တော့ဘူးလေစိတ်ဆိုတာနော်ဘာလို့ဆိုစိတ်ကတိမတိရတဲ့ဟာမှမဟုတ်တာဟုတ်ကွာစိတ်ကနေပြီးတော့အဲ့ဒီစိတ်ကိုတေယုခေါ်ပြီးလှုပ်လိုက်မှာကဲလေရုပ်ကြီးပါလာတာမဟုတ်လားဥပမာတို့မင်းမော်တော်ကမောင်းတယ်ဒီမှာမော်တော်ဆိုင်ကမောင်းတယ်အဲမင်းစိတ်တက်ကအရင်မောင်းတတ်တာဗျာဒီမှာမော်တော်ကမောင်းတာဟုတ်မော်တော်ဆိုင်ကမောင်းတာတို့ဘောကတော့ဒီမှာအဲစိတ်တက်ကအရင်မောင်းတတ်တာဆိုမင်းတို့ဆယ်နှစ်ချင်မှတော့တိပါဘောနော်နှစ်ချင်မှတော့တိပါလို့ဆိုတာဘာလို့ကိုလည်းဘောတော်ကမမောင်းခင်ဘောတော်ကဘယ်လိုမောင်းရမလဲလို့ဆိုတာလေစိတ်ကူးရမယ်မဟုတ်လားအမော်တော်ဆိုင်ကလည်းဘယ်လိုမောင်းရမလဲဆိုတော့စိတ်ကူးလက်တွေ့တယ်လက်တွေ့စီးကြီးလည်းစိတ်ကူးရမှာဘောနော်စိတ်ထဲဝင်သွားမှစီးတတ်သွားမှာနော်တကယ်လို့ကစိတ်မပါပဲနဲ့ကမင်းစီးကြီးမင်းမစီးတတ်ဘူးနော်ဘောတော်ကလည်းစိတ်မပါပဲနဲ့ကမောင်းကြည့်မင်းမမောင်းတတ်ဘူးနော်အဲမင်းလက်တွေ့မောင်းကြည့်လိုက်တဲ့ဆင်းစိတ်ပါပါသွားရင်တော့တကယ်ကိုအဲ့ဒါကတော့မောင်းတတ်ပါပါဘောတော့ဟုတ်ပါဘူးကာဒီတထောင်းနေလွတ်လွတ်ပြားလာတော့ခေါင်းကလေးလာကြိုးတယ်ကွာဘန်းလေးကလားကိုကြီးကလားကိုကြီးပြည်လာကြောင်းလေကြောင်းဝင်တော့ပဲရှင်းအောင်ချင်းကိုယ်တိုင်တိကျဘူးလေဖေရိုတဲ့အတူတူပဲသူတို့ခေါင်းကလောက်ခေတာကွာရောက်ရင်တော့ပါလေဘယ်တော့အရန်ငယ်သေးလို့အေးမဲငယ်ဥပါဟုတ်တယ်အဲ့တော့အဲ့ဒီကိုအေးကသာတို့ထောင်းလွတ်တယ်ဆိုခါကျလာကြိုတာကွာတမန်ပြန်ညီကြီးသားအထီတော်လည်းမဟုတ်ဘူးညီကြီးသားကနေပြီးတော့ပါတဲ့ဟိုးပင်လားဟိုးပင်ဟိုးပင်အထီညာအိတ်တယ်ကွာဟိုးပင်မှာညာအိတ်တယ်တမန်ဟိုးပင်အထီကိုတခါမှလည်းလူတွေလာကြိုရခါကျအဲဦးအေးကားနဲ့ပေါ့ကွာတမန်အဲကားနဲ့ဦးအေးနဲ့ရှင်သားနဲ့ပြောသူကမောင်းငါရှင်သူပင်သားနဲ့စီးလာတာပေါ့ကွာတမန်လာတဲ့အခါကျတော့တကောင်းတို့ပဲလို့နားကြီးရောက်ပြီဆိုတာနော်ရောက်တဲ့အခါကျတော့ငါလူကားကောင်းတာလေးကိုပြောတာပေါ့နော်အေးပြလို့ခင်ဗျားကတော့တော်တော်ကိုဒါတက်ပါအောင်မောင်းနေတာပဲလို့ပြောတယ်ကြဒီလိုတော့အလုံးဝသနာပါတာတဲ့အလုံးဝသနာပါတာဆိုတာဘယ်လိုဖြစ်တာတော့လို့ငါမေးတာပေါ့နော်ဒီလိုတော့ကားမမောင်းတတ်တယ်ဟုတ်နော်အဲ့သူပြကားစီးရဲ့စိတ်ထဲကနေပြီးတော့သူဒီဟာကိုကြွေတော့ပဲကားဆရာတတိလို့ကြွေရမယ်သူစိတ်ထဲဖြစ်တာဟုတ်နော်တမပါဘီဒီညာကိုနည်းနည်းနှေးလိုက်ရတော့ဒီလိုနှေးရမယ်လို့သူကကိုအရင်သိတာသူကအရင်နှေးရမယ်လို့စိတ်ထဲဖြစ်တဲ့တည်းကိုလူလည်းနှေးပါလားဒီကြွေရမယ်လို့ဆိုတာဒီလိုကြွေရမယ်လို့ဆိုတာကိုသူကသိတာအရင်ဖြစ်ပြီးတော့ဟိုကတကယ်ကိုကြွေသွားရတော့ကြွေရတယ်ပြန်တော့တမအဲ့လိုတော့သူကလူများလှုပ်တဲ့ဟာကိုမလှုပ်ခင်ကတည်းကဒါလှုပ်အောင်ပါလို့ဆိုတော့သူစိတ်ကမောင်းနေတာပေါ့ကတော့ကားမောင်းနေတယ်လို့ပြောမှာပေါ့နော်ဒါတော့သူစိတ်ပါလုံးလို့ဖြစ်တာပေါ့နော်ဟုတ်တာပေါ့ကိုကိုတိုင်ကဘယ်အလှုပ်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 တယ်ဆိုတာစိတ်ကအရင်လှုပ်တာပေါ့စိတ်ကမလှုပ်တတ်ရင်လှုပ်လို့မဖြစ်ဘူးဟုတ်လားအဲစိတ်ကလှုပ်တတ်သွားပြီဆိုမှတကယ်အလှုပ်ဆိုတာတော့အပြုံးဆိုလည်းပြောလို့ဖြစ်တာအပြုံးမှုဆိုလည်းပြုံးမှုလို့ဖြစ်တာအမျက်နာအနေထားအချိုးလို့ဆိုလည်းအချိုးလို့ဖြစ်တာကဲလို့ပြောမှာဗျာနော်အဲ့တော့သူ့မျက်နာချိုးတာဗျာမျက်နာကြီးကသူ့အတူချိုးနေတာပဲလို့မှတ်နေစိတ်ကြောင့်ချိုးတာတဲ့မသူ့လက်ကရှစ်ခေါက်ချိုးဆိုရှိရဟုတ်တယ်သူ့လက်ကနေသူဆုံးတစ်ခုလှုပ်တယ်လို့ဆိုရင်လည်းပဲသူကစိတ်ကအိတ်သွားတာဥပမာလိုသမီးချက်ကြဟင်းချက်ကြလဲဆိုရင်ကျတော့တင်မယ်ဆိုရင်ဟုတ်လားစိတ်ကအရင်တင်ရတာပါတော့ငြိမ်ပြီးထောင်းမယ်ဆိုရင်လည်းစိတ်ကကွာငြိမ်ပြီးထောင်းနေလို့လားဆိုတော့ဟောငြိမ်ပြီးထောင်းနေနဲ့ကိုချက်တာလေးအရှင်ဟုတ်တယ်စိတ်တယ်ပဲစိတ်ကအရင်လုံးတာဘယ်အလုံးလုံးလုံးလူစွာယုတ်ကလုံးပြီဆိုရင်အဲစိတ်ကအရင်လုံးရတာစိတ်ကမဖြစ်ရင်မဖြစ်ဘူးဟုတ်ကဲ့နော်အတို့အိပ်ပြီဆိုရင်လည်းစိတ်ကတည်းအိပ်မယ်ဆိုပြီးတော့ရအဲ့ရတာမဟုတ်လားတမန်ခေတော့စိတ်နဲ့ကိုယ်နဲ့ဟာတကယ်ကျတော့စိတ်ကရှိရသွားတာတမန်စိတ်ကများလဲစိတ်များလျှက်စစ်လောက်များနေကွာတမန်လျှက်စစ်ရတရားနေပြီးတော့နှိမ့်လိုက်လို့ဟိုလင်းသွားတာကြီးဟိုတခါတည်းမိုင်မောင်းကိုတသိန်း၈,၆,၀၀၀အထိ
တစ္ဆက်ကမှာလေတစ္ဆက်ကတွင်နေမှာအကိုဒီကထုတ်လိုက်တဲ့အလင်းအောင်ကမိုင်းတသိန်း8,000-6,000အထိရောက်တယ်ဟောနော်တော်ပါပြီနေရလာတဲ့အလင်းဟာလည်းဒုစီကိုရောက်လာတာဟာမိုင်းတသိန်း8,000-6,000နှုန်းနဲ့လာတာလေဗျာနော်တမသူမြန်လိုက်တာကွာနော်အဲ့လိုဆိုတော့လေအားသူ့စိတ်ကူးတာတွေကလည်းအဲ့လိုပဲကွာနော်တီးပွီတဲ့ပါဘောတဲ့နေလာတယ်ပေါ့နော်ဒီအယုတ်ဒီလာတယ်ပေါ့နော်ဒါလျှက်စစ်တွေပဲကွာနော်အဲ့လိုမျိုးလို့တခါလေလျှက်စစ်တွေတိတ်မြန်လို့နေတဲ့ခါကျတော့အကုန်လုံးကိုဖြစ်နေတာပဲလို့ပြောချင်ဆိုနော်စိတ်ဟာသူ့အိတ်တိုင်းပဲအဲ့လိုဆိုတော့အဲ့ဒီစိတ်ကရှိရဖြစ်တာပါဘေးရာဖြစ်ဖြစ်စိတ်မပါပဲနဲ့တော့မတတ်ဘူးအမဟုတ်နော်စိတ်ပါရင်ဘေးရာဖြစ်ဖြစ်တတ်တယ်ကွာအမဟုတ်နော်ဥပမာကုထုရေတွဲပြတ်ကြတယ်ဆိုရင်ရေတွဲပြတ်တာဆိုရင်ကိုကနေပြီးတော့ဒါဘယ်လိုဖြစ်တာလဲရေတွဲကဘယ်လိုကောင်းတာလဲကိုကနေသိနေအောင်အဲ့ဒီရေတွဲကိုကြည့်နေရပါအမမနေဆိုင်ပါဘူးကွာအဲ့ဒါတော့မလုပ်အောင်အမအဲ့ဒါမဆိုင်ပါဘူးကွာနဲ့လုပ်လို့ရှိရင်ကိုယ်ကစိတ်မှမပါတာယူဆဒီရင်ဘယ်လိုဖြစ်တာဆိုတော့သိပါဦးဒါဟုတ်တော့လားနော်ကဲလက်စစ်ပြတ်တယ်ဆိုတော့ကနော်ဒီမှာအာလက်စစ်လာတယ်ဆိုတော့ဟိုကဲစစ်ကဘယ်လိုလာတော့ကကဲစစ်ကဘယ်လိုပြတ်တာတော့ဟာသူ့ရဲ့အဖြစ်အပျက်ကိုကိုသုံးနေတဲ့ဟာဆိုရင်တော့ကိုကရုပ်ပစ္စည်းသုံးတာလည်းမကဘဲနဲ့သူ့ရဲ့ဖြစ်တဲ့ဖြစ်ရကိုသိကိုသိအောင်အတိစိတ်ကူးရမှာမဟုတ်လားဒီမှာအဲလိုမျိုးလိုစိတ်ကူးတဲ့လူကဘယ်ဟာဖြစ်ဖြစ်တိပါပဲဟုတ်ရောအဲစိတ်ကူးတဲ့လူကဘယ်ဟာမှမတိဘူးဗျာဟုတ်တော့လားနော်ဥပမာလူဒီဘက်ကနေရေးပြီးတွေ့ထားတယ်ဒီဘက်ရေးလာတယ်ဟိုဘက်ကျတော့ရေးမလာဘူးဟာဘယ်လိုကြောင့်မလာတော့ဟာအဘက်ကျတော့လာတော့ဟာတယ်ဆိုမျိုးလိုလိုကဲတိတယ်အောင်ကိုကောလောက်ပါပဲတိတယ်အောင်ကိုမလုပ်လို့ရှိရင်ဘာဖြစ်လို့မလာတော့လဲဘာဖြစ်လို့လာတော့မလိမ့်နေတာဟောအဲ့ဒါလည်းပဲဖြစ်နေပါပဲမဟုတ်လားသုံးတော့သုံးနေတယ်အဲစိတ်ကမပါဘူးလို့ဆိုလို့ရှိရင်မရဘူးဘယ်ရာဖြစ်ဖြစ်ကိုယ်နဲ့ပတ်သက်တယ်လို့ဆိုရင်ပတ်သက်တဲ့အရာတွေဆိုရင်စိတ်ကူရတာပေါ့နော်ဥပမာလိုပါကွာဟိုတချို့ပါဆိုရင်တော့အိမ်ထောင်ပြုတ်ကြတယ်ဆိုတော့အိမ်ထောင်မပြုတ်ခင်ကတည်းကစိတ်နဲ့ပြုတ်နေရတာနော်အဲသူ့ယူရင်တော့ငါကောင်းတယ်သူ့ယူရင်ငါမကောင်းဘူးများဖြစ်မလားတွေ့ရမှာမဟုတ်လားကွာနော်အဲလိုမျိုးတွေဖြစ်ပြီးကလားတခါတည်းစိတ်နဲ့အများကြီးအရင်အလုံးလုံးတာပဲစိတ်နဲ့အများကြီးအလုံးလုံးပြီးပါတွားတယ်ပြီးတော့ခါတည်းကဲမင်းငါကြိုက်တော့ငါလည်းမင်းကြိုက်ပြီနဲ့အဲ့လိုမျိုးလို့နဲ့တောင်းပြီးဖုန်းဖုန်းတင်ရတော့တာမဟုတ်လားမင်းကိုယ်ကြီးဆိုအဲ့လိုနဲ့ယူကြတာလေတမန်ပါအဲ့လိုဆိုရင်အကျော်မင်းကိုယ်လေးဘာဘုံမင်းဖေမေတို့လည်းအဲ့လိုပဲဖြစ်ပါပဲဒါတော့တမန်ပါအဲဆရာဆိုမင်းအမေလည်းဆရာမမင်းဖေလည်းဆရာဟုတ်တော့လားတော့တမန်ပါသူတို့ကြောက်ပါဆရာဆရာမဖြစ်တဲ့တင်ညာရင်းနဲ့တွေ့ပြုပြီးစကားလားကဲဒီမဲ့အမေကလည်းဟာဒီဆရာကိုတော့ဖြစ်ဟာကြိုက်ပါရဲ့ပေါ့နော်မှန်ပါအဲမဲ့အဖေကလည်းဟာဒီဆရာမဖြစ်ဟာကြိုက်ပါရဲ့ပေါ့နော်မှန်ပါအဲ့လိုဖြစ်ပါပဲဗျာနော်ဘာရုပ်လှတာတွေမလှတာတွေဆိုတော့သူတို့ပြောတော့အခြေအနေဇိုးကြီးတွေမဖြစ်တော့လဲမလှဘူးလို့ပြောလို့ဖြစ်ဘောကွာမှန်ပါအဲ့လိုဆိုအခြေအနေကောင်းလေးတွေဖြစ်တယ်ဆိုတော့အားပါလေအကြိုက်ပါလေပေါ့နော်သူကလည်းငါကြိုက်ပါပါတဲ့စိတ်နဲ့ဖြစ်တာတော့ဒါလေစိတ်နဲ့အကုန်လုံးတိပြီးတော့ပဲကြပါတကယ်ရုံးတဲ့သူလည်းများဆိုပြီးတော့လုံးကြတာမဟုတ်လားဒီမှာလူတိုင်းလူတိုင်းဟာအလုတ်တိုင်းအလုတ်တိုင်းဟာစိတ်ပါရဲ့အကုန်ဖြစ်တာပဲဒီမှာစိတ်မပါရဲ့မဖြစ်တာပဲစိတ်မပါတဲ့ဟာမဖြစ်တာပဲပေါ့ကွာနော်ဒီမှာအဲလိုပါပဲကွာအဲစိတ်ရဲ့ကိုယ်ရဲ့လို့နှစ်ခုရှိတာတဲ့စိတ်ဖြစ်တာမသိဘူးကွာဟုတ်တော့ကိုတည်းလှုပ်လိုက်ပါပဲအဲပေါ်လွှဲလာတာပေါ့နော်ဥပမာမင်းဆိုင်ကစီးတတ်တယ်လို့ဆိုပြီးမစီးဘဲနဲ့ထားလို့ရှင်လည်းပဲမသိရဘူးကွာနော်ဟောစီးတတ်တယ်ဆိုတာဖြစ်တာကမင်းစိတ်ထဲမှာတတ်နေတာပေါ့ခါပြောတာဗျာနော်အဲ့လိုပဲအတ္တိတရားတွေတင်ကြတယ်အတ္တိတရားတွေတင်ကြတယ်ဆိုအဲ့ဒီအတ္တိတရားတွေဆိုလည်းအဲ့တည်းစိတ်နဲ့သိရတာကွာနော်စိတ်တည်းတည်းစာလကားပါပဲစိတ်ကူးလိုက်တာပါလို့ရမထင်နဲ့နော်တမန်ဟုတ်တကယ်တည်းကတော့ဒါပဲလို့ဖြစ်တယ်ဒါပဲလို့ဖြစ်တယ်တကယ်လက်တွေ့ဖြစ်တာစီကိုပဲလို့ရောက်ပဲလို့ဆိုတာမျိုးစိတ်ကနေပြီးတော့လက်တွေ့ဖြစ်တာကိုရောက်အောင်ကိုအတိတ်ရနေပြီးတော့
ဒီမှာလဲစေရတာပေါ့နော်ဟုတ်ပါပြီအဲကြောင့်လူတယောက်နဲ့တယောက်ဟာတကယ်တော့မတင်ဘူးသူကမှနော်ဒီမှာအဲမတင်တဲ့အခါကျတော့သူကအကုန်လုံးကလူညံ့နေဖြစ်တယ်ခုနကခလေးလေးဆိုတာတော့သူဘာမှမလုပ်တတ်ရဲနဲ့ဆဲတတ်တာကတော့တတ်နေရနော်ဟုတ်ပါပြီကပ္ပန်လောက်ပဲနော်ကြည့်ရင်ကိုပိုးတတ်တော့ပါပေါ့နော်ဟုတ်ပါပြီဟောအဲ့လိုပြောနေဖြစ်သွားတယ်လားမင်းချင်းချက်တဲ့လူကလည်းဒီသမင်းကျက်ပြီဆိုရင်ဟင်းအိုးတယ်မယ်တခါလေအရင်နဲ့လုပ်ထားပြီရွှေအရှင်ပြန်ဟုတ်တယ်ဟုတ်တယ်ဒီတိုးပြင်းဒီတိုးဆက်တယ်မယ်ဆိုတာမဟာရဟုတ်တယ်ပါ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 ဒီပဲထည့်ရမယ်ပါပါဟုတ်တယ်အခုစိတ်ကတည်ပြီးသားဆိုတော့ကြာလက်ကလုံတာကြာဘာခက်တော့ဦးလေးဒါစိတ်ကမတည်သေးဘူးဆိုတော့ဒါမှလုံးဝမလာဒါမှမလုံးဝဘူးလားဒါဒီထက်တဲ့ကျက်တော့မထည့်ရဘူးလားမချက်တတ်တဲ့လူကတော့မလာဘူးဟောအဲ့ဒါမတည်ဘူးလေအတိဝင်ရှိတာမချက်တတ်တာဟုတ်ကဲ့အတိရှိသားပြီဆိုတော့ဟောတူရတယ်ကကိုင်းရချက်တော့ဟုတ်တယ်တူရတယ်ဘောင်းခက်တော့ဟောတော့အဲ့လိုပြောလို့ဆိုတော့တို့ပါလဲအဲ့လိုမျိုးလိုစိတ်ကရှိရသွားတာတမန်အဲ့စိတ်ကရှိရသွားတာဟာပိတ်ကြီးစိတ်ကိုလည်းပဲဒီဥစ္စာအဲ့လိုတို့မသိဘူးရတော့သိပါဘူးခင်ဗျအဲ့လိုမသိတဲ့အခါကျတော့တို့လည်းပဲတို့ရဲ့တို့တင်ကြပေးရမယ်ဆိုတာလည်းအလိုတိတ်တင်ကြမပေးဘူးပေါ့တော့ဟုတ်ပါဘူးမပေးတော့တို့လူတွေကအလုံးလူလိုတခုကြောင့်နေတတ်တယ်ဟုတ်ပါနော်တို့လူတွေကခုကြောင့်တဲ့ဒီဆိုဖူးကြည့်တယ်လေသူတို့လည်းပဲမတည်ဘူးပေါ့ထင်အောင်မတည်ဘူးလေမတည်တဲ့ကြာသူတို့လည်းတင်မပေးဘူးအဲ့လိုသူတို့ကလည်းစိတ်ဆိုးရင်တော့ဖြင့်ငေါ့ပါလေဟုတ်ဟောက်ပါလေရိုက်ပါလေလောက်တာပဲမဟုတ်လားဟုတ်ပါဘူးမတည်လည်းကြောင်းဆိုတကယ်တော့ဘုန်းကြီးဆိုတာဟောက်ပါမဟုတ်ဘူးကွာအမနောက်မယ်ဟာလည်းမဟုတ်ဘူးရဲမယ်ဟာလည်းမဟုတ်ဘူးကွာနော်ဟုတ်ပါဗျာဘယ်အဲ့လိုရိုက်ပြီလို့ဆိုရင်ဟောက်ပြီနောက်ပြီလို့ဆိုရင်ကိုရိုက်သွားပြီမဟုတ်လားရိုက်တာပေါ့ဗျာရိုက်သွားပြီဆိုရင်တော့ဒါဘုန်းကြီးရဲ့ဆိုတာရိုက်နေလို့ပါမဟုတ်ရတာကြီးကွာနော်အမအဲတကယ်ကြတော့ဘုန်းကြီးကမတည်တဲ့ခါကျသူတို့ရဲ့တပည့်တစ်ပါးဖြစ်တဲ့တရားတော်မတွေကိုတင်ဦးညာအမတင်တဲ့ခါကျအဲ့တရားတော်မတွေကမတတ်ဘူးဗျာဟုတ်ပါဘူးဆိုအဲ့ဒီကလည်းကမရလည်းအင်ထောင်ကြီးကြပြီတာသူကြီးတွေမွေးဖွားပြန်ပြီဆိုလဲဟုတ်မတက်ပြန်အောင်ခဲ့တာသူကြီးတွေလည်းတော့အဲ့ကြောင့်မလို့တက်နေကြပြအထိစကားကိုပြောရတဲ့အခါမှာစကားတော့ပြောရဆုံးပဲဗျာတော့ပြောရဆုံးပါဗျာဒီဒီလက်နဲ့ရိုက်တာတွေတို့အဲတခါလဲဖက်တာတွေတို့ဆိုတာတွေကချီလို့လုံတာတွေတို့မုန်းလို့လုံတာတွေတို့ဆိုတာနေနေပါဗျာနော်ဟုတ်ပါဗျာအဲစိတ်ကတော့များတယ်ဗျာလူပြောပါဘောနော်ဟုတ်ပါဗျာစိတ်ကများတာဆိုတော့ကြစိတ်မမားဘူးရံတော့ကတော့အတော်ကြီးကိုကြွတော့တည်ပြီးတော့ချင်းချင်းပြင်ဆင်ရမယ်ဗျာနော်ပြောစားပါဗျာအေးငါပြောလိုက်တဲ့စကားကတကယ်တော့သူကြားရင်ကြိုက်နေလောက်ကြလားဘောနော်ပြင်ပါဗျာအမကြိုက်နိုင်လောက်ဘူးဆိုရင်သူတော့မကြားဘူးကိုပြောတာနော်မကြားပေမဲ့လည်းဟောအဲ့လိုကြားရင်မကြိုက်နဲ့တော့တဲ့စကားကိုငါပြောပြီးရရှိတာပဲဒီစကားကိုတော့ငါပွားခတ်မယ်ဟုတ်ပြီပြောပါဘောနော်ဟုတ်ပါဘူးခင်ဗျတော်ပြီဒီစကားမျိုးတော့တော့မပြောမိစရာဘူးကိုကိုကနေပြီးတော့အဲ့ဒါကိုဖယ်ရှားပြစ်တာဒါတရားကျင်တာပဲဟုတ်ပါခင်ဗျဟုတ်ပါတယ်ဟုတ်တော့ဟုတ်ပါတယ်ခင်ဗျအဲ့လိုပဲကိုလောက်တာလည်းပဲဒီခါလေသူများမကြိုက်ဘူးဆိုတာဗျာနော်သူများမကြိုက်တာဆိုလို့ရှိရင်ငါတို့ရင်သူများမတိတော့မှလည်းပဲကိုလုံးတဲ့ဟာကိုသူတို့တိသွားရဲ့မကြိုက်တော့ဖြစ်ပါဘူး။ကိုကသူများပြည်စည်းကိုသူများမပေးဘဲနဲ့ယူသုံးလိုက်တယ်ဆိုတော့ဗျာ။တကယ်ဆိုတော့သူများတိကြိုက်ပါလားဗျာ။မကြိုက်ပါဘူးဗျာ။ကြိုက်ဘူး။အေးမတိသေးခြင်းနေ။ဒါတော့ဟဲ့ဒါမျိုးကတော့နောက်ကိုတော့ဟဲ့ဒီစိတ်ကူးမျိုးဟာငါစီကမပေါ်စေရဘူးပေါ့နော်။ဒီမှာကျေးဇူးအဲ့လိုမျိုးလို့ပြန်ပြီးတော့ကိုကနေပြီးတော့ဖြစ်ရမှာဟုတ်လားဒီမှာဖြစ်ရမှာပေါ့ခင်ဗျာအဲ့လိုဖြစ်တာဘုရားရဲ့တရားပဲဒီမှာဟုတ်တော့ဒီမှာဘုရားရဲ့တရားအပြင်တခြားလည်းမဟုတ်ဘူးဟုတ်တော့အဲ့ကိုယ်ဒီမှာရှိနေတဲ့စိတ်ကိုဒီခါလေအဲ့လိုမျိုးလို့မကူးတတ်ဘူးဆိုလို့ရှိရဲ့အဲ့စိတ်ကူးမျိုးကိုဖြစ်တာလေနော်အဲ့ကိုယ်ပဇာကနေအဲ့လိုမပြောတတ်ဘူးကိုယ်နဲ့ကနေအဲ့လိုမပြုတ်မှုတတ်ဘူးဆိုလို့ရှိရဲ့ဒါတွေကိုဖြစ်ရမှာပေါ့ဒီမှာခင်ဗျာပေမိဘာနေတယ်လို့လည်းပြောတယ်တော့ပေမိဘာမှမတင်တော့လည်းကဲဘသူတတ်မှာလဲပြန်တော့လူဟာအတူခိုးကြမရှိဘူးရဘူးပြန်တော့ခင်ဗျားတို့လမ်းသွားတယ်ဆိုတာကိုယ့်ဘက်ကိုသွားတတ်တာမဟုတ်ဘူးတော့ကိုရှင်းသွားနေတဲ့လူတွေကိုအတူခိုးပြီးတော့သွားရတာတော့စကားပြောတတ်တယ်ဆိုတာလည်းပဲကိုယ့်ဘက်ကိုကိုပြောရှင်လို့ပြောတတ်တာမဟုတ်ဘူးတော့ခင်ဗျားတို့ရှင်းပြောနေတဲ့လူတွေကိုအတူခိုးပြီးတော့ပဲပြောရတာမဟုတ်လားခင်ဗျားဟုတ်ပါဘူးဘာလို့လို့သမင်းလေးကို
ရနေရည်ယူယူစားတဲ့ခွန်လာတော့သာစားပြီးတော့ဥပလီစားတာဟုတ်နော်တမန်ပါဗျာကိုရှိရလူတွေရဲ့စားကြတဲ့ဟာကိုအတုခိုးပြီးတော့တမန်လုံးကိုလက်နဲ့ယူတာလည်းပဲမဖြစ်အောင်ယူတတ်တယ်တမန်စားတဲ့ခွန်ရဲ့ခါလည်းပဲစားတဲ့ဝယ်တာတယ်မကဘဲနဲ့ဖိဖိတာတွေလည်းဖြစ်တယ်လို့ဆိုတာလည်းဖြစ်ကြတာတော့လူတွေဖြစ်ကြပါဗျာကဲလူတွေဆိုရင်တမန်စားရင်ပြေးလည်းမဖိအောင်လည်းစားတတ်ပြီဟုတ်တယ်မနော်ကလန်းလည်းပဲခါမဖိအောင်လည်းယူတတ်ပြီလို့ဆိုတယ်ဒါတကယ်ကိုအလူခိုးထားလို့မဟုတ်လားဟုတ်ပါဗျာအလူခိုးတာစိတ်နဲ့အလူခိုးရတာအရင်ကနော်ဒီမှာဗျာအဲ့တော့တတ်နိုင်သမျှအထိကိုမားတယ်လို့ဆိုတဲ့ဟာတွေတော့မှားပြီးမှတည်ကြတာဟုတ်ဗျာနော်ဒီမှာဗျာမှားပြီးမှတည်ပြီလို့ဆိုရင်တော့မှားပြီးတည်ရလည်းမဆိုးဒီမှာဟုတ်နော်အဲဒါကမှားတယ်အားရစေတော့ဒီလိုအမှုမျိုးဒီလိုစိတ်ကူးမျိုးတော့ဖြစ်ချက်ပါပြန်ချက်ပါကိုဖြစ်မယ်တင်ပါဗျာဟောမားရအောင်ပြန်ဖြတ်တာလဲပြတ်တာပဲဗျာတော့တင်ပါဗျာငကူကတော့အဲမားရဟာကိုပါစမရှိခင်တော့ကတော့ကိုကနေပြီးတော့မလုံတတ်တာဟောအတူခိုးပြီးလောရတာမဟုတ်လားတင်ပါအတူခိုးပြီးမားတာတင်ပါအတူခိုးပြီးမားတာဟောဟာငါအမားကြီးရတော့ငါကြီးရောက်နေပြီပဲဗောနော်တင်ပါအော်အမားဝိပက်ကြီးကကိုယ်စီမှာရောက်တာဟောအမားကြီးကတော့ငါးစီရောက်နေပြီပဲဒီမားတော့ဖြစ်ဒါဖြစ်ပြီဖြစ်မယ်ကွာဆိုတော့ဖြစ်လို့လည်းရတယ်ဗျာနော်ရပါမှာပေါ့ခင်ဗျာဟောဖြစ်နေတာဟိုအဲတခါလေဘာလို့စီတာမောလို့ဆိုဖြစ်တာပျောက်တဲ့ဆေးလေးတောက်လိုက်ပဲပျောက်တာတော့မဟုတ်လားဗျာပျောက်ပါမှာခင်ဗျာအဲ့လိုပဲခေါင်းကိုက်တယ်ဆိုလဲခေါင်းကိုက်တာဟောပျောက်တဲ့ဆေးလေးတောက်လိုက်ပျောက်တာတော့မဟုတ်လားခင်ဗျာဥပကခါနာတယ်ဟောဘာလို့ညဆိုခါနာတယ်ဆိုကတားလာပြောက်တဲ့ဆေးလုံးလိုက်တယ်ဆိုတော့ပျောက်တာပဲမဟုတ်လားဗျာနော်တင်ပါအဲ့လိုပဲကိုယ့်ဒီမှာအော်ဒီမှမားတဲ့အပျော်မျိုးဟာပြောလို့မရှိဘူးဟာလို့တင်ပါကိုကနေပြီးတော့အဲ့ဒါကိုပြန်ဆင်ရမယ်ဗျာနော်ဆင်ရမှာပေါ့ဗျာပြန်ဆင်ရင်ပြီးတော့ဟာဟုတ်ပြီဒါလို့ဆိုရင်တော့ဒီအပျော်မျိုးဒီလိုပြောခဲ့မိတာမျိုးတော့ဖြစ်ဟာနောက်ဝင်ဖြစ်စီတော့ဟာလို့မဖြစ်အောင်ကငါနေမယ်လို့အဲ့လိုမျိုးကိုကဆုံးဖြတ်ရမှာပေါ့နော်တင်ပါဗျာအဲ့ဆုံးဖြတ်တာလည်းပဲဒါစိတ်ကနေအတုခိုးတာဘာသူ့အတုခိုးအောင်ဆိုရင်တော့ကျွတ်တို့ဘုရားကိုအတုခိုးတာတမန်ဘုရားအဲ့လိုပြောသွားတာဟုတ်ဗျာနော်တမန်ဗျာအေးဘင်းတို့မားတာတွေကိုဘင်းတို့မလုပ်ကြနဲ့ဗျာပြောကြနဲ့ဗျာဟုတ်တယ်မလားနော်တမန်အေးမားတာတွေကိုပြောကြလုပ်ကြရယ်အဲဟိုလူနဲ့မတည့်ဖြစ်ပါလိမ့်မယ်တမန်မတည့်ဖြစ်သွားရယ်သူကမတည့်ဘူးဆိုရင်တော့ဘေးမတည့်ရင်နေပေါ့ငါလည်းမေးမတည့်ကြပါဘူးနဲ့ဟောတခါပြဖြစ်ပါမို့လားတမန်ပြပြီဆိုရင်တော့ဒီသူရတော့ပြင်ကင်းခွာသွားမှာမဟုတ်လားဗျာကင်းခွာတော့မိကဘယ်လိုမှမဖြစ်တော့ဘူးဗျာနော်မဖြစ်တော့ဘူးလို့ဆိုလို့ရှိရင်တော့ပြင်ဒီသူရတော့ဟောအပြည့်ပြည့်ပြဲကုန်ပါဗျာနော်ပြည့်တာပေါ့ဩအဲ့လိုမျိုးလို့ဖြစ်ရဲ့ကဲချမ်းသာနေပါလားဗျာနော်ချမ်းသာပါဘူးဗျာချမ်းသာဘူးဗျာနော်အဲ့လိုမျိုးလို့အေးအဲ့လိုမချမ်းသာတာဆင်းရဲတာပဲပေါ့နော်တမန်အဲ့လိုမချမ်းသာစေနိုင်တဲ့ဆင်းရဲတဲ့ဆင်းရဲတာအကြောင်းကကိုပါလို့ပေါ့နော်အဲ့ကိုပါတာကိုပြန်ဖြတ်ရမယ်ဆိုတော့ဘုရားကနေပြီးတော့ငြိမ်းချမှုလမ်းကြောင်းကိုဖြတ်တဲ့လမ်းကြောင်းဖြစ်နေသူကအရိယာမက်ဆိုတော့ပြောတော့တာပေါ့လားဟုတ်ပါဗျာသမ္မာဒိဋ္ဌိသမ္မာတိကပ္ပသမ္မာဝါစာနဲ့ဆိုရပါဗျာဒါအရိယာမက်ကြီးကနော်အဲ့ဒါတွေကခုနကအပားတွေကိုဖြတ်တာပဲဟုတ်တယ်အဲ့ဒီအပားတွေကိုဖြတ်တဲ့ဟာကိုပြန်ဖြစ်လုပ်ပြီးလို့ဆိုရင်ကတော့ဒီအပားရဲ့ဆက်လာလို့ရပါတော့မလားခင်ဗျာဆက်လာလို့အမားဆက်မလာတော့ဆိုဒုက္ခဖြစ်ပါဦးတော့မလားဖြစ်တော့ဟောအဲ့ဒါဒုက္ခကြီးလေဆိုအဲ့နိဗ္ဗာန်ကိုပြောတာဗျာတော့ကဲနိဗ္ဗာန်ဆိုတာအဲ့လိုလေးသိရမှာဗျာနော်ပြန်ပါဗျာပြောလို့ဆိုတော့ယုတ်တို့ယောဂဖြစ်နေတဲ့ဟာကိုယောဂပြောင်းအောင်လုပ်လိုက်လို့ရှင်ငြိမ့်သွားတာမဟုတ်လားငြိမ့်ပါလေအဲ့ဒီငြိမ့်ဒီကမျိုးတိုင်းပဲဗျာတော့နိဗ္ဗာန်လည်းပဲနော်ပြန်ပါဗျာအဲ့ဒီယောဂကတော့ဆေးဝါးနဲ့ညှိလိုက်လို့ညှိတာပေါ့နော်။ကိုကတော့ကိုညှိမှညှိတာဖြစ်သွားတာပေါ့နော်။ဟုတ်ပါဗျာ။အဲ့ဒါပဲထူတယ်။အဲ့တော့ကိုအမေရဲ့ဖေလေးကိုဟိုးရဲ့ဖွားရဲ့ဆိုတာအပြစ်တင်ဖို့လဲတော့မဟုတ်ဘူးပေါ့။တမန်ပါ။သူတို့လည်းပဲသူတို့အမေရဲ့ဖေလေးဟိုးရဲ့ဖွားရဲ့အမှမတတ်ဘူးစေ။သူတို့လည်းပဲလို့တတ်ပါတော့နော်။တမန်ပါဗျာ။သူတို့ကမှသူတို့လည်းပဲအမှန်ကန်တိုင်းမတတ်ဘူးပြောတယ်ပြောဒီကဆိုဒီကနေဒီကထိုင်ဒီကမတတ်ဘူးဆိုရင်ကိုယ်လည်းသူတို့အတူဟောတာဆိုတော့ကိုလည်းတတ်ပါဘူးလားညာမတတ်ဘူးအဲ့လိုဆိုတော့အဲ့ဒီအဟိုးွားစီရရတဲ့အမွေအမေဖေးစီရရတဲ့အမွေဟုတ်တယ်လားနော်တမန်အဲ့ဒီဟာတော့မတော်ဘူးဟာလို့ပြောလို့ခုနကကလေးလေးဆိုရင်သူ့ရဲ့ဒီလူကြီးလေးစီရတယ်ရရတဲ့ဟာပဲအမွေပဲမဟုတ်လားဆဲတာလေကဲအဲ့ဒီဆဲတာဆိုလို့ရှိရင်သူ့စီရောက်ပြီဆိုရင်သူကနေပြီးတော့ဘုရားစကားနားထောင်လိုက်လို့ရှိရင်နားလည်သွားလို့ရှိရင်ဟဲ့ငါဒီလိုမျိုးလို့ဆဲတာ
ငါရဲ့ဆဲဟာဘူးသူမခံနိုင်ဘူးမခံနိုင်ရင်သူကငါ့ကိုစိတ်ဆိုးလိမ့်မယ်သူစိတ်ဆိုးရင်ငါ့ဘောမှာကောင်းတာမလုပ်ဘူးငါလည်းသူ့ဘောမှာစိတ်ဆိုးမှာပဲသူစိတ်သူနဲ့ငါနဲ့ကင်းကွာသွားမယ်အဲ့လိုဆိုရင်ငါဒုက္ခရောက်မှာပေါ့သူလည်းငါကြောင့်ဒုက္ခရောက်မှာပေါ့လေဟောဒီလိုမြင်တာမဟုတ်လားဗျာမြင်ရပါဗျာအဲ့လိုမြင်အာငါ့မိဖေးဟာကိုငါမယူတော့ဘူးငါဖះနေပြောတယ်ဖះဟာပဲယူတော့ပဲအာမေဖေးတောင်းကိုးပေးရတာဖះပဲမဟုတ်လားနော်အဲ့ဖះပြောတာတော့ပဲငါတို့လိုက်တော့ပဲဆိုတော့လိုက်ရမှာဗျာနော်ဒီမှာဗျာအဲ့ခင်ဗျားတို့လည်းအဲ့ဒီတိုင်းပဲနော်ဒီမှာကိုကနေပြီးတော့မှားတဲ့စိတ်ကူးစိတ်သားမျိုးဖြစ်တယ်ဆိုလို့ရှိရင်လည်းအဲ့ဒီမှားတဲ့စိတ်ကူးစိတ်သားမျိုးဆိုခေကြဒီမှာဟုတ်တော့ဒီမှာမှားတဲ့စိတ်ကူးစိတ်သားမှတောင်းမသိအောင်တောင်းကိုစိတ်ကူးစိတ်သားကိုကိုပြန်ကြည့်တာမျိုးမလုပ်တာမလုပ်ကြနဲ့နော်ဒီမှာဗျာမားတဲ့ဟာလားမှန်တဲ့ဟာလားလို့ဆိုကုစိကုစိတ်သားလည်းပဲပြန်ပြီးတော့တခါတည်းပြည့်ရမှာပဲဗျပြန်ကြည့်ရမှာပဲအဲ့ဒါကိုဘာဝနာလုပ်တယ်လို့ခေါ်တာပေါ့နော်ပြန်ကြည့်တာပေါ့ဗျာနော်ကိုလုပ်ပြီးတဲ့ဟာဟုတ်ပြန်ဟုတ်ကလားဟာပြန်ကြည့်ရတာပေါ့နော်ငါပြောလိုက်တာရောဟုတ်ပြန်ဟုတ်ကလားဟာအဲ့ဒါဘာဝနာပွားတာပဲဟုတ်နော်ကိုပြောစရာကြီးတယ်ပြောလိုက်ပြောပြီးပြီးတာပဲလို့ဆိုရင်တော့ဒါကိုကြည့်ဘူးအဲ့ဒါကဘာဝနာမပွားတာပဲဗျာနော်အဲ့လိုစင်တော့အမားတဲ့သွားနေတဲ့လူကအဲ့ဒီအမားလားအမားမှန်းသိမှာမဟုတ်ပဲအမားဘေးရနေကြည့်မှာဟုတ်တော့မှားမှန်းသိမှာမဟုတ်လားအမားအဲ့လိုမှားမှန်းသိမှာကိုယ်ပြင်နေမှာမဟုတ်လားမှားမှန်းမသိရင်ပြင်တတ်ပါ့မလားပြင်တတ်ပါ့ခင်ဗျာမပြင်တတ်လို့ရှိကတော့မှန်းလာတဲ့အဖြစ်ဘယ်လိုလုပ်ရောက်မှာလဲရောက်ပါ့မလားခင်ဗျာတော့ရောက်ဘူးပြန်တော့အဲ့လိုမဖြစ်အောင်အတွက်တန်းနေတဲ့ဓာတ်ထိစကားပြောတတ်အောင်လုပ်ကြတော့ခင်ဗျာစကားပြောတတ်အောင်ဆိုတာအဲပြီးပြီးစီစီကလေးနဲ့ငိမ့်ငိမ့်အေးနဲ့ပဲပြောနိုင်အောင်ပေါ့နော်ဟုတ်ပါဘူးအဲအဲ့ဒါလုံးကြလို့ပြောရမယ်ဟုတ်ပါဘူးအဲ့ဒါလို့မဟုတ်လို့ဟာတယောက်နဲ့တယောက်ဟာကောက်တီကောက်တော့ကွီတီကွီတီနဲ့ဟာခါရဟုတ်နော်အဲ့လိုဖြစ်သွားတာမျိုးကြီးရတော့အမကြဘူးနော်ဟုတ်ပါဘူးဘာဖြစ်ဖြစ်ဒီလို့အဲသူမလုပ်ဘူးလို့ဆိုရင်သူလုံးစီဖြစ်တယ်ဆိုလို့ရှင်အထာလေးလုပ်ပါဦးဟဲ့လို့ပဲပြောရမှာပေါ့နော်ဟုတ်ပါဘူးပြောရတာပေါ့ဘာလဲမလုပ်တာနဲ့ပဲဟာသူကဘာလို့မလုပ်ဘူးလို့လည်းပြောမနေနဲ့ဟုတ်တယ်ဗျာဘာလို့မလုပ်ဘူးလို့ပြောရင်အပြစ်တင်တာမဟုတ်လားဟုတ်ပါတယ်ဗျာအပြစ်တင်ပြီဆိုအပြစ်တင်ခါရတဲ့သူကခံနေပါ့မလားခံနေလို့ခင်ဗျာခံနေဘူးဆိုလို့ရှိရင်အဲ့ဒီသူနဲ့ကိုယ်နဲ့ क्वे တော့မှာမဟုတ်လားခင်ဗျာခင်ဗျာ क्वे ပြီဆိုရင်ရင်းချနိုင်ပါ့မလားနော်ရင်းချမှာဟုတ်ဗျာ क्वे လူကြီး क्वे ပြီဆိုရင်ကိုယ်မရင်းချနိုင်တော့ဘူးလို့ဆိုတယ်ဟုတ်ပါတယ်လူတွေတယောက်နဲ့တယောက်ကအဲ့လူတွေမတည့်ကြတာဗျာနော်ဟုတ်ပါဘူးဗျာအဲ့လူတွေမဖြစ်အောင်တတ်နိုင်သမျှအထိကိုယ်နေပြီးတော့တခါတည်းကိုပြုတ်ပြီးတဲ့ဟာဖြစ်ဖြစ်ကိုလုတ်ပြီးတဲ့ဟာဖြစ်ဖြစ်ကိုနေပြီးတဲ့ဟာဖြစ်ဖြစ်ဟုတ်လားအပြောနဲ့ပြောပြီးပြီဆိုရင်ဖြစ်ဖြစ်အပြုတ်နဲ့အပြုတ်ပြီးပြီဆိုရင်ဖြစ်ဖြစ်အနေနဲ့နေပြီးပြီဆိုရင်ဖြစ်ပြန်ဆင်ကြပါဟုတ်ပါဗျာအင်းငါပြောတဲ့အတွက်သူများကောင်းရဲ့လားငါပြုတ်မှုရအတွက်သူများကောင်းရဲ့လားအဲ့ငါရဲ့မျက်နှာအနေထားချူထားတာအတွက်လူများကောင်းရလားဗောဗျာတကယ်တော့အကြည့်ရမှာတကယ်တယောက်နဲ့တယောက်ဟာကောင်းနေဖို့ရံကနံပါတ်1เนาะအမားတော့တလောကလုံးကြီးဘယ်သူမှအဲ့လိုမျိုးလို့မတင်နိုင်ကြဘူးခွေးတွေလည်းမတင်နိုင်ဘူးဟုတ်နော်နွားတွေလည်းမတင်နိုင်ဘူးဟုတ်နော်သူမကြိုက်ရင်သူများကလည်းခွေးရပဲဟုတ်လားခွေးရလည်းသူမကြိုက်သူများကကြိုက်တာပဲเนาะသူများကလည်းသူတို့မကြိုက်ရင်သူခံနိုင်မှာမလားခံနိုင်ကြိုက်မှာလည်းเนาะလူစေတော့ပဲတော့ခွေးကြိုက်ပြီးသလားဒီကြခွေးကြီးကြိုက်ပြီးသေးတယ်လည်းရှိမှာပဲเนาะရှိတာပေါ့ခင်ဗျာလူလည်းဒီတိုင်းပဲဟာလူကလည်းခွေးလိုပဲနွားလိုပဲဆိုရင်တော့ဘယ်ကောင်းမှာလဲပေါ့တော့သူကပြင်ရမှာပေါ့เนาะပြင်ရမှာအဲသူမကြိုက်ဘူးလို့ဆိုရင်ဟာသူမကြိုက်တာငါမလို့အောင်ဟာသူကလူဟုတ်တော့လားเนาะဒါလည်းလူဟုတ်တော့လားเนาะအဲ့လူနဲ့ကနေကလူဆိုလို့ရှိရင်တော့ပဲဘယ်တော့မှမပြေလည်တာမရှိအောင်မရှိအောင်ဟောအဲ့လိုမျိုးလို့ကိုဘလောက်ကြီးပဲကိုကပန်ပါတယ်ဒါငါမှန်တဲ့ခါကြောက်မလို့ကာနေပြီးတော့လောက်တာပေါ့လို့ဆိုမလို့လေတဲ့နော်အဲ့အဲ့လိုလုံးလို့ရှိရင်တော့ဒီသူကတော့ဖြစ်ဘယ်တော့မှမပြေလည်တဲ့ဒုတိယတော်ကြီးလူကြီးဖြစ်သွားပါပဲလို့သူတို့ပြောပါကြနော်သမန္တာတွေပြောနေတာပဲလို့ပါတော့ရှိတယ်မဟုတ်လားဗျာရှိပါပါဗျာခုတပတ်ကမကျေနပ်ဘူးလို့ဆိုကြတဲ့ကဒါသူမကျေနပ်တာကိုယ်ကတကယ်မှန်းနေရင်မကျေနပ်လို့ရပါမလားဗျာမကျေနပ်ပါဘူးဗျာအဲကျေနပ်မှာပေါ့အဲကြောင့်မလို့တတ်နိုင်သမျှချင်းကိုပြောခဲ့ပြီးတဲ့စကားလည်းပြန်ဆင်ရင်မှာကိုပြုခဲ့ပြီးတာလည်းပြန်ဆင်ရင်မှာကိုယ့်ရဲ့မျက်နှာအနေထားထားမိတာကိုလည်းပဲပြန်ဆင်ရင်မှာဟုတ်တော့ဗျာအဲပြန်ဆင်ရင်ပြီးတော့ဒါငါဘလောက်ပဲမှန်တယ်လို့ဖြစ်နေနေဟိုသူကနေပြီးတော့ခံစားရသွားပြီတဲ့လို့ဆိုရင်ကိုယ်ပဲ
ဟောငါမှန်းနေပြီလို့ပြောတာပေါ့နော်ပြန်ပါဗျာကိုယ်စီနဲ့ကိုမှန်းနေလို့ထင်တာဟောဒါမိစ္ဆာဒိဋ္ဌိလို့ပြောဒိဋ္ဌိဆိုတာတော့သိတာပါပဲသိတာမြင်တာဟောဒိဋ္ဌိလို့ခေါ်တာပေါ့နော်မိစ္ဆာဆိုတာမာယွင်းတာပဲမာယွင်းတာဘာနဲ့တိုင်းမတော်လို့ဆိုရုပ်သူနဲ့ဒီလူနဲ့မပြေလည်ရနဲ့အပြေလည်ရနဲ့တိုင်းရမှာပဲနော်ပြန်ပါကဲတကယ်လို့မပြေလည်ဘူးလို့ဆိုရင်အဲ့ဒါမာယွင်းတာပဲဟုတ်လို့ပါနော်အဲ့လိုမဟုတ်ပဲနဲ့ကိုကနေပြီးတော့တခါလဲပြည်လျောက်ကိုနေနိုင်တယ်ဆိုရင်တော့ဒါတော့မမရွံ့တော့ဘူးလို့ပြောကြတယ်เนาะကျေပါဗျာဘလောက်ပဲမပြေလည်ပဲနဲ့ငားမှန်နဲ့ငားမှန်နဲ့လဲအဲ့လိုတော့မလုပ်မိပါစေနဲ့เนาะကျေပါဗျာငားမှန်နဲ့ငားမှန်နဲ့လုပ်လို့ရှင်ကတော့ဖြင့်ကိုယ်မှန်နဲ့ကိုနေနေတာကတော့မိစ္ဆာဒိဋ္ဌိကြီးပဲပြတာမှာဒိဋ္ဌိပေါ်ဘူးเนาะကျေပါဗျာအဲအဲ့လိုမျိုးလို့မဖြစ်အောင်တနေ့ညကြီးကိုပြောခဲ့ဘူးတာလေးကိုသင်ညမှာကိုပြုမှုခဲ့ဘူးတာလေးသင်ညမှာအဲ့လိုလေးနေရခင်ညာတော့ကိုဘေဘေးရဲ့ delay အတိုင်းကိုဟိုးဟွားရဲ့ထုံးစံ delay အတိုင်းအဲ့လိုမနေပါနဲ့တော့ကိုဘေဘေးတို့ကိုဟိုးမိုးကိုမိုးဟိုးရဲ့ဟိုးဟွားတို့ကိုရဲ့ဇနီးသုံးတော်တို့ပေါ့ဗျာဟောတဟဲတို့ပေါ့နော်အဲ့ဒါတွေကလည်းပဲသူတို့လည်းပဲဆိုဆိုပါရတာမဟုတ်ဘူးဗျာဖရားရဲ့ဆိုဆိုပါလေဖရားရဲ့တဲ့ဆိုဆိုပါမရတဲ့အခါကျတော့သူတို့ပြင်စရာဘူးဒီလိုလေးလို့ဆိုတာသူမထင်တော့ဘူးဗျာဟုတ်လားဟောအဲ့ဒါကြောင့်တဲ့ပြောတဲ့စကားရှည်တော့ရတော့7:35 မိနစ်ဟုတ်35မိနစ်ရှိပြီ7:00နဲ့ဩ7:00နဲ့ဟုတ်ပြီ7:00ကျောင်းထိုင်ရညောင်းလာပဲသွားကြရအောင်နော်ခဲပါဟုတ်ပြီ